စီစဉ်ရာဆရာဖူးကျော်စင်မှာ Personal Development for Youth ကောင်းစဉ်ဖြင့်ဟောပြောပေးမှာဖြစ်ပါတယ်။ဆရာရဲ့အကြောင်းလေးနဲ့အနည်းငယ်မိတ်ဆက်ပေးပါရစေရှင်။ဆရာဖူးကျော်စင်သည် Future Wave Success and Motivation သင်တန်းကျောင်းကိုတည်ထောင်သူ Founder and Managing Director တဦးဖြစ်ပါတယ်။အောင်မြင်ရေးတက်ကြွစာရေးဆရာစိတ်ဓာတ်မြင့်တင်ရေးဟောပြောသူတဦးလည်းဖြစ်ပါတယ်။စာပေလောကကို2012ခုနှစ်မှာစတင်ဝင်ရောက်ခဲ့ပြီးထမအောင်ဆုံးစာအုပ်အဖြစ်ငွေကြေးကစားပွဲစာအုပ်ကိုရေးသားထုတ်ဝေခဲ့ပြီးတော့ထိုစာအုပ်နဲ့ရဟအောင်စည်ရင်းဝင်စာရေးဆရာတောက်ဖြစ်ခဲ့ပါတယ်။ထို့ပြင်ဒုတိယမြောက်စာအုပ်ဖြစ်သည့်ငွေကြေးတို့၏အရှင်တခင်ဖြစ်စေဖို့စာအုပ်ကလည်းရဟအောင်စာအုပ်ဖြစ်နဲ့နံပါတ်၁မှာရပ်တည်နိုင်ခဲ့တဲ့အတွက် Back Selling Order တယောက်လည်းဖြစ်ပါတယ်။ဘဝအောင်မြင်ရေးစိတ်ဓာတ်ခွန်အားစီးပွားရေးငွေကြေးအသိပညာစသည့်အကြောင်းအရာတို့ကိုရေးသားမျှဝေလျက်ရှိပြီးမြန်မာနိုင်ငံအနှံ့မြို့ရွာဒေသပေါင်း60နီးပါးခန့်ထိကိုဟောပြောပွဲများတင်ဒန်းများတွားရောက်ဟောပြောခဲ့ပြီးလက်ရှိချိန်မှာကုမ္ပဏီများဖွဲ့စည်းပေါင်း80ကျော်အထိကို Corporate Training တင်ဒန်းများဝန်ဆောင်မှုပေးခဲ့ပြီးဖြစ်ပါတယ်။ခုနှစ်နှစ်တာတင်ဒန်းဟောပြောမှုအတွေ့အကြုံများနဲ့လူထောင်ပေါင်းများစွာကိုဘဝအောင်မြင်ရေးနဲ့ပတ်သက်သည့်စိတ်ဓာတ်အတွေ့အခေါ်များကိုဟောပြောမျှဝေလျက်ရှိပါတယ်။ Level Up Youth LeadershipMaster of Many, Public Speaking Pro, Training Future Trainers, TFD, The Leadership Diary 365, TLD 365, Young Business Leader, YBL, စတဲ့အောင်မြင်တဲ့သင်တန်းပရိုဂရမ်တွေကိုဖန်တီးတည်ထောင်ခဲ့သူလည်းဖြစ်ပါတယ်။ဓမ္မရောင်ကြီးဓမ္မဒါနဖောင်ဒေးရှင်းတို့နဲ့ပူးပေါင်းပြီးတော့သာသနာပြုသင်တန်းများမှာလည်းခေါင်းဆောင်မှုသင်တန်းများကိုသင်တန်းတိုးချပေးနေတဲ့သူလည်းဖြစ်ပါတယ်။ကလေးတငယ်များ၊ចောင်းသားចောင်းသူများ၊လူငယ်များမှစပြီးတော့စီးပွားရေးလုပ်ငန်းရှင်များအထိပရဟိတအသင်းဖွဲ့များ၊သာသနာရေးအဖွဲ့အစည်းများနဲ့ယဟန်တန်ကားတော်များ၊သီလရှင်ဆရာများအပြင်အကျဉ်းတောင်အတွင်းရှိအကျဉ်းသားများအထိပရိသတ်ပေါင်းစုံကိုတင် जा မျှဝေဟောပြောမှုပြုလုပ်ပေးနေတဲ့ဆရာတယောက်လည်းဖြစ်ပါတယ်။ဘုလဲရှိမှာတော့ကုမ္ပဏီလုပ်ငန်းများသင်တန်းများဟောပြောပွဲများနဲ့ဆွေးနွေးပွဲများမှာပါဝင်ဆွေးနွေးဟောပြောလျက်ရှိသည့်အပြင်အွန်လိုင်းပေါ်မှာလည်းသင်တန်းများကိုစီစဉ်ပို့ချပေးနေတဲ့ဆရာတူဖြစ်ပါတယ်။ဟောပြောမိမှာစတင်ရတဲ့ဆရာဖူးကျော်စင်အားလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါ။အဲ့တော့တွေ့ရတာအားလုံးကိုအထူးပဲဝမ်းသာပါတယ်။ကျွန်တော်တို့ရဲ့ဒီ PSC မြန်မာနိုင်ငံဟောပြောမှုအတတ်ပညာရှင်များအသင်းကနေပြီးတော့ဒါပထမအဦးဆုံးပြုလုပ်တဲ့ Future for Youth ။ဆိုဒီထဲမှာလူငယ်တွေဘယ်နှယောက်လောက်များပါလဲမသိဘူး။အကုန်လုံးထောင်မှာအကုန်လုံးလူငယ်တွေလိုပဲသတ်မှတ်ပါတယ်နော်။အဲ့တော့ဒီအသင်းမှာပါဝင်တဲ့ Trainer Speaker တော်တော်များများကလည်းဒါလူငယ်တွေဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းလူငယ်စာရေးဆရာတယောက်လူငယ်စပီကာတယောက်ဖြစ်ပါတယ်ပထမအဦးဆုံးကျွန်တော်တို့အသင်းကနေပြီးတော့ပြုလုပ်တဲ့ဆမ်မနာကလည်း Future for You ပေါ့အနာဂတ်မှာရှိနေတဲ့ကျွန်တော်တို့နိုင်ငံခေါင်းဆောင်တွေဖြစ်လာမယ့်လူငယ်တွေအတွက်ရည်ရွယ်တဲ့ပွဲလဲဖြစ်တဲ့အတွက်ကျွန်တော်အနေနဲ့တကယ်ပဲပျော်ရွှင်မိတယ်တကယ်ပဲအထူးပဲစိတ်လှုပ်ရှားမိပါတယ်ဒီနေ့ပွဲမှာတက်ရောက်လာတဲ့မိတ်ဆွေတွေအားလုံးအတွက်ပေါ့ကျွန်တော်တို့ဘဝမှာတိုးတက်မှုတွေဖွံ့ဖြိုးတိုးတက်မှုအောင်မြင်မှုတွေနဲ့ရည်မှန်းချက်ပန်းနိုင်တွေကိုရောက်ရှိစေဖို့အတွက်ကိုကျွန်တော်ကရရှိတဲ့အချိန်မိနစ်50အတွင်းမှာမျှဝေပေးသွားမှာဖြစ်ပါတယ်။အားလုံးဒီနေ့ရောက်လာတဲ့ပရိသတ်တွေထဲမှာအောင်မြင်မှုလိုချင်တဲ့လူငယ်တွေဘယ်နှယောက်လောက်များပါလဲ။ Okay အဲ့တော့ဒီနေ့ပွဲဟာဒီကမိတ်ဆွေတွေအတွက်ဖြစ်ပါတယ်။အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲဂုဏ်ပြုတဲ့လက်ခုပ်တန်လေးကြားချင်ပါတယ်။အဲ့တော့ကျွန်တော်ဒီနေ့မျှဝေပေးမှာကတော့ဒီ personal development for future youth ဖြစ်ပါတယ်အနာဂတ်လူငယ်တွေအတွက်ဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ကဒီ future wave ဆိုတဲ့ training ကိုတည်ထောင်ထားတဲ့လူတစ်ယောက်လည်းဖြစ်ပါတယ် future wave ဒီ future youth ကိုကိုးစားပြုပါတယ်အနာဂတ်ရဲ့လိုင်းများဆိုပြီးတော့ကျွန်တော်အနာဂတ်လူငယ်တွေဖွံ့ဖြိုးတိုးတက်အောင်မြင်စေဖို့အတွက်အောင်မြင်မှုစိတ်ဓာတ်မြင့်တင်မှုနဲ့ခေါင်းဆောင်မှုဟောပြောမှုတွေသင်တန်းတွေကိုဒါကျွန်တော်စဉ်ဆက်မပြတ်သင်ကြားပို့ချပေးနေတာဖြစ်ပါတယ်နောက်ပြီးတော့မြန်မာနိုင်ငံဟောပြောမှုအတတ်ပညာရှင်များအသင်း PSC မှာလည်းအသင်းသားတယောက်အနေနဲ့ပါဝင်ခွင့်ရတဲ့ပြင်ပထမအဦးဆုံးပွဲမှာ speaker အနေနဲ့ပါဝင်ဟောပြောခွင့်ရတဲ့အတွက်လည်းအထူးပဲကျေးဇူးတင်မိပါတယ်
ပထမဦးဆုံးကျွန်တော်တို့ personal development ပေါ့ဖွံ့ဖြိုးမှုတည်တကယ်အရေးကြီးပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဘဝတစ်လျှောက်လုံးဖွံ့ဖြိုးတိုးတက်သွားစေနိုင်ဖို့အတွက်ဘာတွေဆောင်ရွက်ရမလဲဘာတွေကိုသိရှိထားရမလဲပေါ့နော်ဒီအချက်လက်လေးတွေကျွန်တော်မျှဝေပေးသွားမယ်အဲ့တော့ personal development ဒီကျွန်တော်တို့ရဲ့ဒီ lifelong process တစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လူငယ်တွေအများနဲ့မေးမိပါတယ်မေးခွန်းလေးတွေပေါ့နော်ဘဝဆိုတာကိုကျွန်တော်ပထမဦးစွာနားလည်ဖို့လိုအပ်ပါတယ်ဆိုတော့ what is life ပေါ့ဘဝဆိုတာဘာကိုခေါ်တာလဲအများစုလူငယ်တွေကပြောတာတော့ဘဝဆိုတာဘာကုန်းနဲ့ဝါနဲ့ပေါင်းထားတာပေါ့နော်အဲ့တော့ဒီလိုမဟုတ်ပါဘူးအခုဒီမှာတွေ့တဲ့မိတ်ဆွေတို့တွေ့တဲ့အတိုင်းပါပဲဘဝဆိုတဲ့လမ်းကြောင်းလေးကိုအလုံးမဲ့မြင်တွေ့ရမှာဖြစ်ပါတယ်ဆိုတော့ဘဝဆိုတာဘာကိုခေါ်တာလဲဒီပုံလေးအရပြောမယ်ဆိုရင်ဘယ်လိုပြောလို့ရမလဲအလုံးအိပ်ပျော်နေတာလားအမစိတ်ဝင်စားနေနားထောင်နေတာလားအဲ့တော့ဟောပြောမှုတွေလုပ်တဲ့ခါမှာကျွန်တော်တို့ကဒီမှာဆိုရင်ဒါ VIP ထိုင်ခုံတွေရှိတယ်အနောက်မှာလည်းတေးသေးချာချာခန်းခန်းနာနာနဲ့ဒါဟိုတယ်မှာအဲခွန်ကလည်းအေးတယ်အားလုံးကလည်းအများစု80ရာခိုင်နှုန်းလောက်ကဘယ်လိုမျိုးလေးထိုင်နေကြလဲဆိုလက်ကလေးတွေပိုက်ပြီးတော့အဲထိုင်နေကြတယ်ဟုတ်တယ်နော်အော်80ရာခိုင်နှုန်းသောလူတွေကလက်ကလေးတွေပိုက်ပြီးတော့ထိုင်နေကြတယ်အဲ့ဒါဘာလို့တာလဲဆိုတော့နေရာယူတာဘာလို့တာလဲနေရာယူတာငငယ်တော့ကစားတယ်လေတစ်နေရယူခမ်းမာတယ်ဝင်ပြီးနေရယူပြီးနှစ်အစင်သင်းဘာလို့လဲလက်ကလေးပိုက်တယ်သုံးမောင်းချိန်ဆိုဘာလို့လဲအဲတခါလဲဖင်လျှောပြီးတော့အိတ်တာဖြစ်ပါတယ်ဒါပေမဲ့ဒီနေ့မိတ်ဆွေတွေအိမ်မက်သူတွေပါမယ်လို့မထင်ပါဘူးဘာကြောင့်လဲဆိုတော့ဒီနေ့ပွဲသည်တကယ်ကိုဟောမှုပြောမှုမှာတကယ်တော်တဲ့ဆရာတွေကနေပြီးတော့ဘာသာရပ်မျိုးစုံရှုထောင့်မျိုးစုံအာဘော်မျိုးစုံနဲ့ရမိတ်ဆွေတွေရရှိသွားမှာဖြစ်ပါတယ်ဆမနာတွေဟောပြောပွဲတွေ training တွေတက်တာကြားတဲ့ခါမှာလူတွေကဘာဖြစ်လဲဆိုတော့အနောက်မှာထိုင်ကိုအမိလေးတွေရှိတော့ဘယ်လိုလုပ်လဲမိပြီးတော့ထိုင်ကြတယ်သုံးကမိမျက်စိရတစ်ခါမေးပါတယ်သုံးမိတမေးလို့ခေါ်ပါတယ်သုံးကမိဘာဖြစ်လဲတစ်ခါမေး personal development ကတော့မလာသေးဘူးလောလောဆယ်တော့ exception development ကလာလိမ့်မယ်သုံးမိကိုတမေးတယ်သုံးကမေးရင်တစ်ခါငိုက်ပါတယ်သုံးမေးတငိုက်ပေါ့ငငယ်တော့ကျွန်တော်တို့ကြည့်ရတယ်လေဆက်နှက်လက်မတပေးသုံးပေးတခါအခုပြောင်းသွားပြီသုံးမီတမေးသုံးမေးတငိုက်သုံးငိုက်ကိုတပြောတဲ့ level ကတက်လာသုံးငါလောက်ငိုက်ပြီးရင်လူကတခါပျော်သွားပြီအိပ်ပျော်သွားပြီသုံးပျော်တရေးတဲ့ငါတော့တရေးရသွားပြီကွာဆိုသုံးငါလောက်ပျော်သွားတာသုံးရေးကိုမှတ်ထားပါတဟောက်တဲ့တခါဟောက်တာဖြစ်ပါတယ်အဲ့တော့သုံးမီတမေးသုံးမေးတငိုက်သုံးငိုက်ကိုတပြောသုံးပြောတရေးနဲ့သုံးရေးကိုတဟောက်ဖြစ်ပါတယ်ဒီထဲမှာဟောက်မဲ့သူတွေများပါလားပိုင်လက်တူပြီးတော့အတိပေးပါနော်သမနာတစ်ခုမှလူငယ်တယောက်ကလက်ထောင်ပြီးတော့မေးတယ်ဆရာတဲ့သုံးဟောက်ကိုပါလဲတဲ့ဟောက်ပြီးဆိုတော့တော်တော်လေးကိုအစ်စ်မြင့်နေပြီအဲ့တော့ကြံဖန်ပြီးတော့ပြောတာပေါ့သုံးဟောက်ကိုတဝုံးလို့အောက်ကိုပြုတ်ကြတာပါဒီနေ့ပွဲမှာအောက်ပြုတ်ကြမဲ့သူတွေမပါဘူးလို့ကျွန်တော်အနေနဲ့အထူးယုံကြည်ပါတယ်ဟုတ်ပြီနော်အဲ့တော့မွေးဖွားခြင်းကနေကျွန်တော်တို့တည်ဆုံးခြင်းဆိုတဲ့ကာလတစ်လျှောက်လုံး life long တစ်လျှောက်လုံးကျွန်တော်တို့ရှင်သန်နေခြင်းဒီကျွန်တော်တို့ရဲ့ဘဝဖြစ်ပါတယ်။ဘာဖြစ်နေခြင်းလဲ?ရှင်သန်နေခြင်းဒီကျွန်တော်တို့ရဲ့ life တစ်ခုဖြစ်ပါတယ်။တည်ဆုံးသွားပြီဆိုတော့ဘဝတစ်ခုဆုံးတယ်ပေါ့နော်။အဲ့တော့ဘဝအစနဲ့ဘဝအဆုံးမှာကျွန်တော်တို့ကဖြတ်သန်းကြီးပြင်းလာရတယ်။ဖြတ်သန်းမှုဓာိုင်းမှာဖွံ့ဖြိုးတိုးတက်မှုလိုအပ်တယ်။ကျွန်တော်အရင်ကြိုက်တဲ့စကားလေးတစ်ခုရှိတယ်။လူဟာအသက်ကြီးလာတာနဲ့အမျှအသိကြီးလာရမယ်တဲ့အသက်ကြီးလာတာနဲ့အမျှဘာဖြစ်လာမလဲအသိကြီးလာရမယ်ဒါကြောင့်ကျွန်တော်တို့နေ့စဉ်ဖွံ့ဖြိုးတိုးတက်မှုဖြစ်အောင်ပြုလုပ်ဆောင်ရွက်ပါမနေ့ကထက်ဒီနေ့ကိုဒီဖွံ့ဖြိုးတိုးတက်မှုတွေဖြစ်လာရမယ်မနေ့ကထက်2018ကထက်2019ဒီပို့ပြီးတော့ဖွံ့ဖြိုးတိုးတက်မှုတွေဖြစ်လာစေရဒီနှစ်ထက်နောက်နှစ်မှာဖွံ့ဖြိုးတိုးတက်မှုတွေဖြစ်လာစေရဒါကြောင့်ကျွန်တော်တို့ကအသက်တစ်နှစ်ပြီးတစ်နှစ်ကြီးလာတာနဲ့အမျှကျွန်တော်တို့ရဲ့အောင်မြင်မှုတွေကြီးမားလာမယ်quality စေအရေးအသွေးတွေအရေးအချင်းတွေကျွမ်းကျင်မှုတွေပညာတွေအတွေးခေါ်တွေဒါတွေဒီပုံမူပြီးတော့ကြီးမားလာဖို့လိုအပ်ပါတယ်အဲ့တော့လူငယ်တွေအနေနဲ့လဲစူးစမ်းပါအသက်ငယ်ပေမဲ့ကျွန်တော်တို့ကအသိမငယ်ဖို့အရေးကြီးတယ်ငါတို့ကအသက်ငယ်တာပဲမသိလဲကိစ္စမရှိပါဘူးဆိုတဲ့ပုံစံမျိုးမဟုတ်ဘူးဆိုတော့အသက်ဘလောက်ငယ်ငယ်ကျွန်တော်အသိကြီးမားအောင် learning ကိုကျွန်တော်တို့အမြဲတမ်းလုပ်ရမှာဖြစ်ပါတယ်ဒါကြောင့် personal development ဒီ life long process ဖြစ်တာဖြစ်တဲ့အတွက် life long learningဘဝတစ်လျှောက်လုံးတသက်တာလုံးကျွန်တော်တင်ယူပြီးတော့ဖြည့်ဆည်းနေဖို့လိုလားမလိုဘူးလားလိုအပ်ပါတယ်ဒါကြောင့်လဲဒီကမိတ်ဆွေတွေဒီခမ်းမာတွေကိုရောက်ရှိနေတာဖြစ်ပါတယ်မိမိတို့ရဲ့ဘဝဖွံ့ဖြိုးတိုးတက်မှုအတွက်တန်ဖိုးထားလို့ဖြစ်ပါတယ်ဒ
။အားကြောင့်ရောက်လာတဲ့မိတ်ဆွေတိုင်းကိုကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်တယ်။ပြီးတော့ကျွန်တော်တို့ကလေးဘဝအားလုံးပဲကျွန်တော်တို့ဖြတ်တန်းခဲ့ပြီးသွားပြီ။ကလေးဘဝပြီးတဲ့အခါမှာကျွန်တော်တို့မလုပ်ရလဲ။ចောင်းတက်ရတယ်နော်။ဒီထဲမှာចောင်းသားလူငယ်တွေလည်းပါမယ်လို့ထင်တယ်။မူလာတန်းအလဲတန်းအထက်တန်းတက်တူဟုတ်ပြီနော်အလုံးအပိုင်းမနှစ်ပိုင်းလဲ၄ပိုင်းရှိတယ်မူလာတန်းအလဲတန်းအထက်တန်းတက်တူတကယ်လို့ကိုဟာတက်တူရောက်နေပြီဆိုလို့ရှိရင်တော့ student life ရဲ့၄ပိုင်းမှာသတုဒ္ဓမြောက်အပိုင်းအောင်တော့ကျွန်တော်တို့ရောက်ရှိနေပြီပေါ့ဒါပြီးရင်ကျွန်တော်တို့ဘာတွေလုပ်မလဲဟုတ်ပြီနော်ကျောင်းပြီးသွားပြီ school to street ဘယ်တဲ့ကိုဝင်တာလဲတကယ်ဘဝရဲ့လမ်းမကြီးပေါ်ဝင်တာ school ပြီးသွားရင် street ဆိုတဲ့လမ်းမကြီးပေါ်ကျွန်တော်တို့ရောက်ပြီကိုခြေတော့ကိုရက်တီပြီးတော့ကိုဘွားကြီးကိုလမ်းကိုကိုတိုင်းရှောက်လှမ်းရမှာဖြစ်ပါတယ်အစကူတူစထရိတ်ဆိုတော့ဟိုတခါပွဲမှာလူငယ်တယောက်ကဘာပြောလဲဆိုတော့ចောင်းပြီးသွားရတဲ့စထရိတ်တယ်ဘယ်ကိုရောက်လဲဆိုလမ်းဘေးကိုရောက်တယ်လမ်းဘေးမရောက်ဖို့လိုအပ်ပါတယ်မိမိဘွားကိုမိမိကိုတိုင်းဘာလုပ်ရမလဲဥဆောင်ရမှာဖြစ်တယ်လီဒါဆီကလမ်းနာဆီလည်းဖြစ်တယ်လူငယ်တွေကလည်းလမ်းင်းကိုအမြဲတမ်းလှုပ်ဆောင်နေရမှာဖြစ်ပါတယ်ဒါကြောင့် student life ပြီးသွားတာနဲ့ကျွန်တော်တို့ run for life တဲ့ရမိတ်ဆွေတွေဘဝထဲမှာတကယ်ရှောက်လန်းရပြီရုန်းကန်လှုပ်ရှားရပြီဖြစ်ပါတယ်အဒီထဲမှာကျောင်းပြီးသွားပြီ student life ပြီးသွားပြီအစင်းရောင်ကြီးပြီးသွားလို့အပြာရောင်နဲ့ရောက်နေတဲ့မိတ်ဆွေတွေလည်းပါဝင်လိမ့်မယ်ကိုယ့်ရဲ့အလုပ်ကံရှာဖွေတဲ့အလုပ်တွေစီးပွားရေးတွေဘဝတစ်ခုကိုရှောက်လန်းနေတဲ့သူတွေလည်းအများကြီးပဲရှိပါတယ်ပြီးရင်တော့ကျွန်တော်တို့အသက်ကြီးလာမယ်နောက်ဆုံးမှာတော့ဘဝတစ်ခုပြီးဆုံးသွားမှာဖြစ်ပါတယ်ဒါဒီကျွန်တော်တို့ရဲ့ဘဝတစ်ခုဖြစ်ပါတယ်ဟုတ်ပြီနော်ဆိုအဲ့ဒီဘဝတစ်ခုမှာကျွန်တော်တို့အသက်အရွယ်အနေနဲ့ကျွန်တော်တို့ကြည့်ကြည့်ရအောင်ဆိုတော့ run for life တဲ့ဘဝအတွက်တကယ်သူတင်ကိုတင်ကျွန်တော်တို့စူးစမ်းရပြီရှောက်လန်းရပြီကိုယ့်ရဲ့စီးပွားရေးငွေချင်းကျန်းမာရေးအောင်မြင်မှုအလုံးစုံကိုကျွန်တော်တို့ကဒီကာလကြီးထဲမှာတည်ဆောက်ရတာဖြစ်ပါတယ်ဟုတ်လားမဟုတ်ဘူးလားဒီကာလမှာကျွန်တော်တို့ကအကောင်းဆုံးတည်ဆောက်ရတာအဲ့ဒီမှာလည်းအပိုင်း၄ပိုင်းရှိပါတယ်အသက်25နှစ်ကနေ65နှစ်ဆိုတော့နှစ်ပေါင်း40သိကျွန်တော်တို့အကယ်ဟိုဘဝတစ်ခုတန်ဖိုးရှိဖို့အောင်မြင်ဖို့အတွက်ရှောက်လန်းဖြတ်သန်းရမယ်ကာလဖြစ်ပါတယ် run for life ဆိုတော့ period ဖြစ်ပါတယ်ကာလဖြစ်ပါတယ်အသက်ဘယ်လောက်ကနေလဲ25နှစ်65ဆိုတော့နှစ်ပေါင်း40အတွင်းမှာမိမိဘဝတစ်ခုတန်ဖိုးရှိစွာနဲ့ဖြတ်သန်းနိုင်ဖို့ရည်တည်နိုင်ဖို့အတွက်အကောင်းဆုံးတည်ဆောက်အောင်မှာဖြစ်ပါတယ်အဲ့တော့25အောက်တွေဒီကျွန်တော်တို့ landing တင်ယူရမယ်ဒီမှာ25အောက်လူငယ်တွေလည်းအများကြီးပဲပါဝင်တယ်တကယ်ဘဝကြီးတဲ့ကိုမဝင်ခင်ကျွန်တော်တို့အများကြီးပြင်ဆင်ထားဖို့လိုအပ်ပါတယ်အဲ့တော့ဒီ lifelong process ကြီးတစ်ခုလုံးမှာဖွံ့ဖြိုးတိုးတက်မှုတွေနဲ့ဘဝရည်မှန်းချက်တွေအိမ်မက်တွေပန်းနိုင်တွေကိုရောက်ရှိအောင်ဆောင်ရွက်မဲ့အချက်လက်လေးတွေကိုဒီနေ့ဖော်ပြမှုကိုနားထောင်တာကောတကယ်လက်တွေ့စဉ်းစားတာရောလှုပ်ဆောင်အောင်မှာဖြစ်ပါတယ်ကျွန်တော်တို့ရှိမှလည်းခုနပြောခဲ့ပါတယ်အသက်ကြီးလာတာနဲ့အမြတ်ဘာကြီးလာမလဲအသိကြီးလာမှာဖြစ်ပါတယ်ဒါဆိုသိအောင်ကျွန်တော်တို့ဘာလုပ်မလဲသင်ယူရမှာဖြစ်ပါတယ်သင်မှသိတာဖြစ်ပါတယ်ပြီးရင်ဘာလုပ်မလဲပြန်သုံးရမှာဖြစ်ပါတယ်ဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်က3ခုပြောတာလေးတွေအရင်သဘောကျတယ်အဲဒါကျွန်တော်တို့တချို့ကျွန်တော်ရဲ့ဒီမိတ်ဆွေတွေကပြောတာရှိတယ်မင်းကဆရာတော့ဆရာကြီးပဲဒါပေမဲ့3လုံးဆရာကြီးချဲဆရာကြီးဘာဖြစ်လို့ဆိုတော့3လုံးလေးတွေပြောတာများတယ်เนาะအဲ့တော့လ3လုံးတို့အ3လုံးတို့ခ3လုံးတို့စသဖြင့်ကျွန်တော် Facebook မှာလည်းတင်တာလေးတွေရှိတယ်ပထမဦးဆိုတာဒီကမိတ်ဆွေတွေကို3လုံးချက်ပြီးတော့ပြောချင်တာပါလေဆိုတော့တ3လုံးဖြစ်ပါတယ်သင်မှာဒါမှတိမှာဖြစ်ပါတယ်သင်မှုတွေများမှတိမှုတွေများမှဖြစ်ပါတယ်ဒါပေမဲ့တိယုံနဲ့မရက်ထားပါနဲ့ပြန်သုံးဖို့လိုအပ်ပါတယ်တိထားသမျှမသုံးရင်တိတဲ့အရာတွေဒီအလကားပဲဖြစ်ပါတယ်ဒါကြောင့်ပြန်ပြီးတော့အသုံးချဖို့လိုအပ်ပါတယ်အဲ့တော့ဒီနေ့ခမ်းမထဲမှာရောက်ရှိလာတာဒီအတိတွေရဖို့ဖြစ်ပါတယ်ဒီခမ်းမတွေကထွက်သွားတာနဲ့မိမိရဲ့ဘဝမှာဒီကပြောတဲ့စကားလုံးတွေအချောင်းရာတွေရရှိလိုက်တဲ့ idea တွေကိုပြန်ပြီးတော့သုံးစီချင်ပါတယ်အားလုံးသုံးမယ်မလားသုံးမယ်နော် okay နည်းနည်းလေး yes no လေးတွေဖြစ်ဖြစ်လိုက်ပြီးရင်ပိုကောင်းမယ်နော် A နေမှာဆိုလို့ A ခွန်ကလည်း A တဲ့ပြင်လူကပါ A ရင်ဒီကမိတ်ဆွေတွေ level တွေတက်လာမှာဘာ level တွေလဲ3မီတာမေ3မီတာငိုက်ဒီဖြစ်လာမှာဆိုเนาะโอเคအဲ့တော့ဘေဂိတ်ပြောထားတဲ့ဇာတ်လေးဒါအားလုံးသိပြီးသားဖြစ်တယ်เนาะအထူးတလည်းပြောစရာမလိုဘူးကျွန်တော်စင်းရဲစွာနဲ့ဘဝထဲရောက်လာတာဒီကျွန်တော်တို့ရဲ့အပြစ်မဟုတ်ကျွန်တော်တို့ရဲ့အမှားမဟုတ်ဘူးဒါပေမဲ့စင်းရဲစွာနဲ့သေဆုံးသွားတာတော့ကျွန်တော်တို့ရဲ့အမှားဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဖွံ့ဖြိုးတိုးတက်အောင်မလုပ်နိုင်ဘူး
မိမိစင်းစင်းရဲရဲနဲ့ဘဝထဲကိုရောက်လာတယ်။စင်းရဲစွာနဲ့ပဲပြန်ထွက်သွားတယ်ဆိုလို့ရှိရင်ဒါဒီကျွန်တော်တို့ရဲ့အမှားတစ်ခုဖြစ်ပါတယ်။အဲတော့ကျွန်တော်တို့ဘာလုပ်ရမလဲ change လုပ်ရမှာဖြစ်ပါတယ်။ Life is between B and D bad နဲ့ dead ပေါ့။မွေးဖွားခြင်းနဲ့ဒီဆုံးချင်း B နဲ့ D ကြားမှာ C ဆိုတဲ့စကားလုံးလေးရှိပါတယ်။အဲ့ဒီ C လေးကဘာဖြစ်မယ်လို့ထင်လဲ။မွေးဖွားခြင်းကလေတည်ဆုံးချင်းကြားထဲမှာရှိတဲ့ C လေး Change Chance Challenge အသာဖြင့် Twice အများကြီးပဲမရှိနိုင်ဘူးလား။ဖြစ်နိုင်တာပဲ Challenge တဲ့ဘဝမှာစိန်ခေါ်မှုတွေရောမကြုံအောင်လား။ကြုံရတာပဲ။လူဘဝတွေကိုစပြီးတော့မိခင်ဝမ်းတွေကထွက်လာတာနဲ့ Challenge စိန်ခေါ်မှုတွေကြုံလာပြီ။မိခင်ဝမ်းကလေးကမထွက်ခင်မိဘတွေစီမှာမိမိရဲ့နော်ပဋိသင်္ဍေကိုစပြီးရတာနဲ့မိဘတွေစီမှာ challenge တစ်ခုဖြစ်လာပြီ။အော်ငါတို့ဘောရတဲ့ကိုငါတို့သားလေးလားသမီးလေးလားမသိဘူးစပြီးဝင်လာပြီဆိုတာနဲ့မိဘကို challenge ဖြစ်ပြီ။ဟုတ်လားမဟုတ်ဘူးလား။အဲ့တော့ life ဒီ challenge တစ်ခုပဲ။အဲ့မှာ choice ရဲ့ရွေးချယ်စရာလည်းအများကြီးပဲရှိတယ်။အဓိကဒီစကားအရကျွန်တော်တို့ဘာလုပ်ရမလဲဆိုရင် you change ရဲ့ဘဝကိုဘာလုပ်ရမလဲ။ပြောင်းလဲနိုင်ရမှာဖြစ်ပါတယ်။ပြောင်းလဲတိုးတက်အောင်ဆောင်ရွက်နိုင်ရမှာဖြစ်ပါစင်းရဲတဲ့အခြေအနေကနေမွေးဖွားလာတယ်စင်းရဲစွာနဲ့ပဲပြန်သေသွားမှာမဟုတ်ဘူးပြောင်းလဲနိုင်ရမှာဖြစ်ပါတယ်အဲကြောင့်မိမိဘဝကိုပြောင်းလဲနိုင်ဖို့အတွက်ကျွန်တော်တို့မှာအရေသွေးတွေအသိပညာတွေအများကြီးပဲလိုအပ်ပါတယ်ဒါကြီး personal development ဒီဘဝအတွက်အသက်တမျှအရေးကြီးပါတယ်ကျွန်တော်တို့ leadership တွေပြောတဲ့အခါမှာလည်းဒီအတိုင်းပဲမိမိကိုမိမိ personal အရာ develop ဖြစ်အောင်မလုပ်နိုင်ရင်တခြားလူတွေရဲ့ဘဝတွေကိုလည်းဖွံ့ဖြိုးတိုးတက်အောင်လုပ်ပေးနိုင်မှာမဟုတ်ဘူးဆိုတော့အောင်မြင်မှုသွားတဲ့အခါမှာလူတွေကိုအောင်မြင်အောင်လုပ်ပေးချင်တာဒီလူတွေကိုအောင်မြင်စေချင်တာဖွံ့ဖြိုးတိုးတက်စေချင်တာဒီကျွန်တော်ရဲ့အိမ်မက်တစ်ခုဖြစ်တယ်။ဒါကြောင့်လဲဒီအသက်မွေးဝမ်းကြောင်းကျွန်တော်ရွေးချယ်တာဖြစ်တယ်။အရင်တော့ကျွန်တော်တို့ဒီ speaker တွေ trainer တွေ author တွေစာရေးဆရာတွေကိုကျွန်တော်အရင်သဘောချခဲ့တယ်။ဒါကြောင့်လဲဆိုတော့တို့ရဲ့စာလေးတစ်ချောင်းစာအုပ်လေးတစ်အုပ်စကားလုံးတစ်ခုဟာလူငယ်တစ်ယောက်ရဲ့အတွေးကိုလုံးဝချိန်သွားစေတယ်။စိတ်ကိုလုံးဝပြောင်းလဲသွားစေနိုင်တယ်။လူတယောက်ရဲ့အတွေးနဲ့စိတ်နဲ့ချိန်သွားပြီဆိုတာနဲ့သူ့ရဲ့ life ကို change အောင်သူစပြီးတော့ကြိုးစားတော့မှာဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့တော့အဲ့ဒီလူမျိုးတွေအရန်ဖြစ်ချင်တယ်။အဲ့တော့သူတို့ရဲ့ဟောပြောမှုတွေစာအုပ်တွေကိုဖတ်ပြီးတော့ကိုယ့်ကိုယ်ကိုဖွံ့ဖြိုးတိုးတက်အောင်ကြိုးစားခဲ့ရတာဖြစ်တယ်။အဲ့တော့အခုလူမျိုးဟောနိုင်ခြင်းပြောနိုင်ခြင်းလည်းကျွန်တော်ရဲ့ dream တစ်ခု goal တစ်ခုဖြစ်ပါတယ်။အဲ့တော့အရင်တော့ကျွန်တော်ဒီအားလေးကို goal setting အနေနဲ့ကျွန်တော်ချမှတ်ခဲ့တယ်။တတ်မှတ်ချက်လေးတစ်ခုလုပ်ခဲ့တယ်။ခုနကလမ်းကြောင်းကြီးမှာအသက်25နှစ်ကနေ65အတွင်းမှာကျွန်တော်ဒီအနည်းဆုံးတော့မြန်မာနိုင်ငံမှာအောင်မြင်တဲ့ဟောပြောသူတယောက်ဖြစ်ရမယ်အနည်းဆုံးအသက်ကတော့အသက်40မှာဆိုပြီးကျွန်တော်တတ်မှတ်ခဲ့တာဖြစ်ပါတယ်အနည်းဆုံးအသက်40မှာကျွန်တော်အားကြရတယ်ဒီမှာဇိုင်းဦးကျော်ကျော်လိုင်းနေဦးကျော်ကျော်လိုင်းတို့ဇိုင်းနော်ဇိုင်းဆရာကြီးတွေတို့ဟောနေပြောနေစင်ပေါ်မှာပြောနေတဲ့သူတွေကိုကျွန်တော်အရင်အားကြရတယ်ဒါပေမဲ့အဲ့ဒီထက်15နှစ်လောက်စောပြီးတော့ကိုကျွန်တော်dream တွေမှန်ကန်လာစေတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီ personal development နဲ့ပတ်သက်တဲ့ plan တွေကိုကျွန်တော်လိုက်နာခဲ့တယ်။ကိုယ်တိုင်ချမှတ်ခဲ့တယ်၊ကိုယ်တိုင်ရှောင်လန်းခဲ့တာဖြစ်တဲ့အတွက်ဒီနေရာမျိုးကိုကျွန်တော်အနေနဲ့ရောက်ရှိလာခဲ့တာဖြစ်ပါတယ်။ဒါကြောင့်ဒီအချက်လေးတွေကိုဒီမိတ်ဆွေတွေကိုကျွန်တော်မျှဝေပေးချင်တာဖြစ်ပါတယ်။အဲ့တော့အချက်၅ချက်ရှိပါတယ်။အဆင့်၅ဆင့်ရှိပါတယ်။ကျွန်တော်တို့ရဲ့တိုးတက်အောင်မြင်မှုခြေလှမ်းကိုတလှမ်းချင်းစီတလှမ်းဖို့အတွက်တနည်းအားဖြင့်ကျွန်တော်ထိတ်ဆုံးပန်းနိုင်စီကိုရောက်ဖို့အတွက်ဒီမှန်ချက်ပန်းနိုင်နေစီကိုရောက်ဖို့အတွက်ဘယ်လိုမျိုးတွေလှမ်းရမလဲအားလုံးအချက်ဘယ်နှချက်ရှိမလဲ၅ချက်ပေါ့ဒီနေ့အဲ့ဒါလေးရရှိသွားရင်ကိုဒီရမိတ်ဆွေတွေအတွက်တကယ်ကိုတန်ဖိုးရှိတဲ့အခြေအနေဖြစ်ပါတယ် personal development ဖြစ်အောင်လုပ်မယ်အရင်ဆုံးကျွန်တော်တို့ပထမခြေလှမ်းအနေနဲ့ဘယ်လိုသွားရမလဲဆိုရင်ပြုပြင်ခြင်းဆိုတဲ့အရာဖြစ်ပါတယ်ပြုပြင်ခြင်းနဲ့ကျွန်တော်တို့စတင်ရမှာဖြစ်ပါတယ်ဟုတ်ပြီနော်ပြုပြင်နေဆိုတာဘာလို့တာလဲပြုပြင်နေဆိုတာအဲအကုန်ပြုပြင်သည်ရေခဲတက်တာပြုပြင်သည်ဖုန်းပြုပြင်ရေးကြည်လားမရှိဘူးလားအဲအဲ့လိုပြုပြင်တယ်ဘာလုပ်တာလဲပြုပြင်တယ်ဆိုကောင်းအောင်လုပ်တာဖြစ်တယ်ဆိုတော့ personal development ဖြစ်အောင်လုပ်တော့မယ်ဆိုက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 ောင်းအောင်အရင်ဆုံးလုပ်ဖို့လိုအပ်တယ်ဒီရမိတ်ဆွေတွေဒီဆမနာကိုမလာခင်မှာပြုပြင်ခဲ့တာတွေမရှိဘူးလားဘာတွေပြုပြင်ခဲ့လဲဘာတွေပြုမျက်နှာကိုပြုပြင်ခဲ့လဲသပင်ရောမပြုပြင်ဘူးလားအကုန်လုံးပြုပြင်ခဲ့တာပဲဟုတ်ပြီနော်အာမိန်းကလေးဆိုလို့ရှိရင်သပင်လေးပြုပြင်မှာပေါ့နော်အလှပြုပြင်ရေး beauty salon တွေရောမရှိဘူးလားပြုပြင်တယ်အကောင်းဆုံးပြုပြင်တယ်ရုပ်ကိုပြုပြင်တယ်ဘာဖြစ်ဖို့လဲကိုယ့်ရုပ်ကလေးကြည့်ကောင်းလို့အဝတ်အစားအစဒီနေ့ပွဲတက်မှာဈေးထဲသွားမှာမဟုတ်ဘူးအကောင်းဆုံးတော့ပြင်ဆင်သွားမယ်အယောင်လေးလိုက်တာလေးတွေရွေးမယ်ဘယ်ဖနက်လေးစီးမယ်ဘယ်အယောင်လေးတွေရွေးမယ်ဘယ်အစင်လေးဝတ်မယ်ထပ်သဖြင့်ကိုယ့်ကိုကြည့်ကောင်းအောင်
ပြပြရှုပြရှိအောင်ကောင်းအောင်လူတိုင်းပြင်ဆင်ကြတာဖြစ်တယ်ဘယ်သူမှတော့မှန်ရှိမှရက်ပြီးတော့ကိုယ့်ကိုယ်ကိုစိုးအောင်လုပ်မလားမလုပ်ပါဘူးကောင်းအောင်လုပ်မှာဖြစ်တယ်အဲ့တော့ရုပ်ကိုလည်းကောင်းအောင်ပြုပြင်တယ်လို့ကျွန်တော်တို့ရဲ့စိတ်ကိုလည်းပြုပြင်ဖို့လိုအပ်တယ်ဘာဖြစ်အောင်လဲကောင်းအောင်ဖြစ်ဖို့လိုအပ်တယ်ရုပ်ကောင်းအောင်ပြုပြင်တယ်လို့စိတ်ကောင်းအောင်လဲကျွန်တော်တို့ကနေ့စဉ်ဆောင်ရွက်ရမှာဖြစ်တယ်နေ့စဉ်မျက်နှာတက်တိုင်းမှာကျွန်တော်တို့ရဲ့နော်လမ်းဆန်းမှုတွေကြည်လင်မှုတွေဖြစ်အောင်ရုပ်တရားဒီမျက်နှာကိုတစ်ပေးရတယ်လို့စိတ်ကိုလည်းလမ်းဆန်းအောင်ကြည်လင်အောင်လုပ်ပေးရတာဖြစ်ပါတယ်အခုတော့မျက်စိနှလုံးပွင့်လာတာနဲ့ဘာဖြစ်လဲမျက်နှာတော့တက်တယ်ရုပ်ကတော့တန်ရှင်းစင်ကြယ်တယ်ဒါပေမဲ့စိတ်ကတန်ရှင်းစင်ကြယ်မှုမရှိဘူးဆိုလို့ရှိရင်လည်းတနေ့တာဖြတ်သန်းမှုမှပြည့်စုံမှမဟုတ်ပါဘူးအဲ့တော့ပထမဦးစွာဘာလုပ်ဖို့လို့လဲပြုပြင်ဖို့လိုအပ်ပါဘာတွေပြုပြင်တင့်တယ်လဲဘာကိုစဉ်းစားရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ပြုပြင်ခြင်းသည်ဘယ်ကိုဥတည်နေတယ်လဲဆိုတော့ပြောင်းလဲခြင်း change ကိုဥတည်နေတာဖြစ်ပါဒါကြောင့်လဲစကားကိုတွဲပြီးတော့ပြောကြတာဖြစ်ပါတယ်ဘလို့တွဲပြီးပြောလဲပြုပြင်ပြောင်းလဲတယ်ပြုပြင်ပြောင်းလဲတယ်ဆိုတော့ပြုပြင်မှဘာဖြစ်မှာလဲပြောင်းလဲမှာဖြစ်တယ်ပြောင်းလဲခြင်းကျွန်တော်တို့ဘာလုပ်ရမလဲပြုပြင်ရမှာဖြစ်မပြုပြင်ရင်မပြောင်းလဲဘူးဆိုတော့အပြောင်းလဲကိုလိုချင်ပါတယ်ပြောင်းလဲဖို့အချိန်တန်ပါပြီပြောင်းကိုပြောင်းလဲခြင်းတယ်လို့ပြောနေကျွန်တော်တို့ဘာလုပ်ရမလဲပြုကိုပြုပြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကျမတို့ဘဝပြောင်းလဲခြင်းပါတယ်ဒီထက်ပိုပြီးတော့ပြောင်းလဲမှုတွေလိုခြင်းပါတယ်ဆိုရင်တော့ကျွန်တော်တို့ကပြုပြင်မှုတွေပြုလုပ်ရမှာဖြစ်ပါတယ်ကျွန်တော်နိုင်ငံလည်းပြုပြင်ပြောင်းလဲမှုတွေလုပ်နေလားမလုပ်နေဘူးလားလုပ်နေတယ်ပြောင်းလဲကိုလိုချင်တဲ့လူတိုင်းအဖွဲ့အစည်းတိုင်းနိုင်ငံတိုင်းတိုင်းပြည်တိုင်းဒီဘာလုပ်ရမလဲပြုပြင်မှုတွေဆောင်ရွက်ရမှာဖြစ်ပါတယ်အဲ့တော့ပြုပြင်မှပြောင်းလဲမယ်ပြောင်းလဲလာမှဘယ်ကိုဥတီမှာလဲဆိုတော့ကျွန်တော်တို့လိုချင်တဲ့ဖွံ့ဖြိုးတိုးတက်ခြင်းတိုးတက်မှုကိုကျွန်တော်တို့သွားมาဖြစ်မပြောင်းလဲပဲနဲ့တိုးတက်တယ်လို့ပြောလို့မရဘူးအဲတော့ကျွန်တော်တို့ကပြောင်းလဲလာမှတိုးတက်လာပြီအခြေအနေတော့ကောင်းလာပြီကုမ္ပဏီကပြောအရင်နဲ့မတူတော်တော်ပြောင်းလဲလာတယ်တိုးတက်လာတယ်ဟုတ်ပြီနော်ဝင်ငွေကလည်းပြောင်းလဲလာတယ်ကိုယ်ရည်ကိုယ်သွေးကလည်းပြောင်းလဲတိုးတက်လာတယ်အရည်သွေးတွေလည်းတိုးတက်လာတယ်စသဖြင့်အခုဒီဆက်မနာတရက်တာပြီးသွားရင်တိုးတက်မယ်လို့ကျွန်တော်အနေနဲ့အာမခံတယ်ဘာတွေတိုးတက်မလဲသွေးတွေတိုးပြီးဇက်ကြောတွေတက်မှာအဲ့လိုမျိုးမဟုတ်ဘူးနော်ဒါဟာတာလေးပြောတာဖြစ်တယ်ဖွံ့ဖြိုးတိုးတက်မှုသည်ပြုတ်ပြင်ပြောင်းလဲခြင်းကနေလာတာဖြစ်ပါတယ်အဲ့လိုတိုးတက်လာပြီကုမ္ပဏီကလည်းဖွံ့ဖြိုးတိုးတက်လာတယ်လူကလည်းဖွံ့ဖြိုးတိုးတက်လာတယ်နိုင်ငံကလည်းဖွံ့ဖြိုးတိုးတက်လာပြီဆိုတော့မှသူဒီဘယ်ဥတည်မှုသွားလဲဆိုတော့အောင်မြင်မှုစီကိုဥတည်တယ် success ကျွန်တော်တို့လိုချင်တဲ့ success ကိုအဲ့ဒီမှာဥတည်အဲ့ဆိုအောင်မြင်ခြင်းဘာလို့ရမလဲကိုယ့်ကိုယ်ကိုတိုးတက်အောင်လုပ်ရမယ်အောင်မြင်ခြင်းဘာလို့ရမလဲတိုးတက်အောင်လုပ်ရမယ်တိုးတက်ခြင်းဘာလို့ရမလဲပြောင်းလဲအောင်လုပ်ရမယ်ပြောင်းလဲခြင်းဘာလုပ်ရမလဲပြုပြင်ရသူ step by step ကျွန်တော်တို့သွားရမှာဖြစ်အောင်မြင်မှုတွေရလာပြီဖွံ့ဖြိုးတိုးတက်တဲ့တိုးတက်ခြင်းအောင်မြင်ခြင်းတိုးတက်ခြင်းအောင်မြင်ခြင်းဒီအောက်မှာလည်းရေးထားတယ်တိုးတက်အောင်မြင်မှုတွေရလာပြီဆိုရင်နောက်ဆုံးအဆင့်နောက်ဆုံးကျွန်တော်တို့လိုချင်တဲ့ခြေလှမ်းတစ်ခုဘာဖြစ်မယ်လို့ထင်လဲဒီရမိတ်ဆွေတွေရဲ့အနာဂတ်ဘဝရည်မှန်းချက်လူတိုင်းဒီဘာဖြစ်ချင်ကြလဲချမ်းသာခြင်းကြရတယ်ဟုတ်လားဘာဖြစ်ခြင်းကြလဲချမ်းသာခြင်းကြရတယ်ပြုပြင်ပြောင်းလဲတိုးတက်အောင်မြင်ချမ်းသာချမ်းသာမှလည်းလောကီချမ်းသာလောကုတ္တရာချမ်းသာစသဖြင့်ရှိကြတာပဲအောင်မြင်မှုတွေအားလုံးရဲ့အဆုံးစုံသောနောက်ဆုံးဒီချမ်းသာခြင်းဖြစ်ပါတယ်အလွန်အလွန်အမြင့်အမြင့်ဆုံးကတော့ဒါနိဗ္ဗာန်ချမ်းသာပေါ့တန်တရာဝတ်ဆင်းရေးကနေလွတ်တဲ့ချမ်းသာဖြစ်ပါတယ်ဟုတ်လားမဟုတ်ဘူးလား personal development မှာကျွန်တော်တို့ကြည့်တဲ့အခါမှာအသေးစိတ်အနေနဲ့ချင်းချုံအနေနဲ့ကြည့်ရမယ်ဆိုတော့ကျမ်းမာဖို့နဲ့ချမ်းသာဖို့ဒီအရေးကြီးတယ်။ဘာနဲ့ပါလဲ personal အရာ develop ဖြစ်ဖို့ဒီအခုခေတ်ဆိုလို့ရှိရင်အခုဒီနေ့ရက်ဒီမှာဆိုလို့ရှိရင်လူတိုင်းဖြားနာမှုတွေမကြုံကြဘူးလား။မကျမ်းမာတဲ့အချိန်ကြမှကျမ်းမာခြင်းရဲ့တန်ဖိုးကိုသိတာ။မိဘတွေဆရာသမားတွေကလည်းကျွန်တော်တို့ကိုစုပေးတာပဲ။အမြဲတမ်းပေးတဲ့မယိုးနိုင်တဲ့စုတောင်းစုလေးကဘာလေးလဲ။ကျမ်းမာပါစေ။ချမ်းသာပါစေ။ဘယ်ဟာကအရင်လာတာလဲကျမ်းမာပါစေဆိုတာကအရင်လာတာပြီးမှပါလာတာလဲချမ်းသာပါစေဆိုရဲလာတာအဲတော့ personal development ရဲ့အဓိကယူရချက်ဒီဘာဖြစ်ဖို့လဲကျမ်းမာဖို့ ਨੇ ချမ်းသာဖို့အဲ့ဒီမှာထပ်ပြီးခွဲမယ်ဆိုကျမ်းမာဖို့ကျွန်တော်တို့ကြည့်မယ်ဆိုရုပ်ကျမ်းမာဖို့လိုတယ်စိတ်ကျမ်းမာဖို့လိုတယ်ဟုတ်လားမဟုတ်ဘူးလားရုပ်နဲ့စိတ်ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်ဖို့လိုတယ်ချမ်းသာတဲ့နေရာမှာလဲဒီတိုင်းပဲရုပ်ဝတ္ထုတွေချမ်းသာတာ ਨੇ စိတ်ချမ်းသာတာ ਨੇ ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ကစိတ်ပိုင်းနေမှာလဲချမ်းသာနေဖို့လိုတယ်လို့စိတ်တရားလဲချမ်းသာနေဖို့လိုတယ်ဘဝမှာအရေးကြီးဆုံးကစိတ်ချမ်းသာဖို့ပဲပျော်ရွှင်ဖို့ပဲတချို့ရုပ်ဝတ္ထုတွေချမ်းသာတယ်ဒါပေမဲ့စိတ်ချမ်းသာမှုတွေ
မရှိဘူးဟုတ်လားမဟုတ်လားတချို့ယုတ်ကကျမ်းမာတယ်တောင်းတောင်းမြီကျမ်းမာတယ်တန်ဆွမ်းတယ်ဒါပေမဲ့သူ့စိတ်ကမကျမ်းမာဘူးစိတ်ကအယမ်းနုတယ်အဲ့တော့ personal development မှာကျွန်တော်တို့ကကျမ်းမာခြင်းနဲ့ချမ်းသာခြင်းမှာအဲ့ဒီစိတ်ကောယုတ်ကောအကုန်လုံးဖွံ့ဖြိုးတိုးတက်အောင်ကျွန်တော်တို့ကထိန်းသိမ်းနိုင်ဖို့လိုအပ်တယ်ဆောင်ရွက်နိုင်ဖို့လိုအပ်တယ်ဒါဒီကျွန်တော်တို့ရဲ့ရည်မှန်းချက်ဖြစ်တယ်အဲ့တော့ဒီမှာကြည့်ရအောင်ကျွန်တော်တို့ချမ်းသာခြင်းကျွန်တော်တို့လိုချင်တဲ့ချမ်းသာခြင်းဟုတ်ပြီနော်ရုပ်ဝတ္ထုတွေချမ်းသာတာစိတ်ချမ်းသာတာနောက်ဆုံးမှာတော့နော်ဟိုလူချမ်းသာ၊နတ်ချမ်းသာ၊ဗြမချမ်းသာအစုံပေါ့ချမ်းသာခြင်းဒီလူတိုင်းလိုချင်တယ်စင်းရဲခြင်းကလွန်မြောက်ခြင်းဖြစ်တယ်ဘယ်သူမှစင်းရဲခြင်းနဲ့သူတော့မပါဘူးကိုစင်းရဲခြင်းစိတ်စင်းရဲခြင်းကကင်းဝေးရပါလို့ဤဟုတ်လားမဟုတ်လားလူတိုင်းစင်းရဲမှုကိုမလိုချင်ဘူးချမ်းသာခြင်းအဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲပြုပြင်ပြောင်းလဲခြင်းတွေတိုးတက်အောင်မြင်အောင်လှုပ်ဆောင်ခြင်းတွေစောင်ရွက်မှသာလင်ကျွန်တော်တို့လိုချင်တဲ့ချမ်းသာမှုကိုရမှာဖြစ်ပါတယ်။စင်းရဲစွာမွေးလာတာမင်းအပြစ်မဟုတ်ဘူး။ဒါပေမဲ့မချမ်းသာပဲနဲ့တည်ဆုံးသွားမယ်။မအောင်မြင်ပဲတည်ဆုံးသွားမယ်။မတိုးတက်ပဲတည်ဆုံးသွားမယ်။မပြောင်းလဲပဲတည်ဆုံးသွားမယ်ဆိုရင်တော့မင်းမှာအပြစ်ရှိတယ်။ဘာကြောင့်လဲ?မင်းမပြုတ်ပြင်လို့လက်ခံလာမသိဘူး။အဲ့တော့ကျွန်တော်တို့အောက်ကနေအပေါ်ပြန်ပြီးတော့သွားကြည့်တဲ့အခါမှာပြုတ်ပြင်ရင်ဘာဖြစ်မလဲ?ပြောင်းလဲမယ်။ပြောင်းလဲလာမှဘယ်ဦးတီမှာလဲ?တိုးတက်ခြင်းဒီဦးတီမှာဖြစ်တို့တက်လာမှအောင်မြင်မယ်အောင်မြင်လာမှချမ်းသာမှဖြစ်ပါတယ်အဲ့ဒီလိုပဲအပေါ်ကနေအောက်ကိုပြန်ဆင်းမယ်ဆိုလေဒီတိုင်းပဲဖြစ်ပါတယ်ကျွန်တော်တို့မချမ်းသာသေးတာဘာကြောင့်လဲအောင်မြင်မှုတွေလိုနေသေးလို့ဘာလို့မအောင်မြင်သေးလဲမတိုးတက်လို့ဘာလို့မတိုးတက်လဲမပြောင်းလဲလို့ဘာလို့မပြောင်းလဲလဲမပြုတ်ပြင်လို့ဘာလို့မပြုတ်ပြင်လဲလို့ထပ်မင်းရင်ဘယ်လိုဖြေမလဲပြုတ်ပြင်ခြင်းစိတ်ကိုမရှိလို့ဟုတ်လားအဲ့ဒီလိုမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့နိုင်ငံအနေနဲ့လဲချမ်းသာခြင်းဆိုတဲ့ပန်းတိုင်ကိုရောက်ဖို့လိုလားမလိုဘူးလားလက်ရှိမှာကျွန်တော်တို့ရဲ့အခြေအနေကဘယ်နေရာမှာရှိလဲသင်ရတဲ့နိုင်ငံထဲမှာပါဝင်နေဟုတ်လားမဟုတ်ဘူးလားဒါတွေကိုတကယ်ပြောင်းလဲလာအောင်တိုးတက်လာအောင်လုပ်အောင်မှာကျွန်တော်တို့ပြည်သူပြည်သားတွေနိုင်ငံသူနိုင်ငံသားတွေဦးဆောင်သူတွေပြည်သူလူထုတွေအကုန်လုံးဝိုင်းဝန်းပြောင်းလဲမှတိုးတက်မှာဖြစ်တယောက်တည်းပြောင်းလဲနေလို့ရပါမလားမရအောင်အခုက personal development ဆိုတော့မိမိကိုမိမိအရင်ဆုံးတိုးတက်ပြောင်းလဲအောင်လုပ်မှာဖြစ်ပါတယ်ဘာကြောင့်ဆင်းရဲလဲ?ဘာကြောင့်မချမ်းသာလဲ?အောင်မြင်မှုတွေမရသေးဘူး။အခုအောင်မြင်နေပြီလား?ကျွန်တော်တို့လက်ရှိနိုင်ငံနေနဲ့အောင်မြင်မှုတွေလိုနေသေးတယ်။ဟုတ်ပြီနော်။ဘာလို့မအောင်မြင်သေးတာလဲ?ရေရှားလို့ရသွားပြီ။အဖြစ်လို့လဲ?ပြောပါမကြောက်ပါနဲ့။တိုးတက်မှုတွေလိုနေသေးတယ်။အခုကဖွံ့ဖြိုးပြီးနိုင်ငံလား?ဖွံ့ဖြိုးဆဲနိုင်ငံလား?ဖွံ့ဖြိုးဆဲနိုင်ငံ၊ဖွံ့ဖြိုးဆဲနိုင်ငံဖွံ့ဖြိုးဆဲရင်ဆဲရင်ဆဲရင်ဆင်းရဲသွားတာချမ်းသာလာတာမဟုတ်ဘူးဆင်းရဲသွားတာဆဲရင်ဆဲရင်နဲ့အဲ့တော့ဖွံ့ဖြိုးတိုးတက်ဆဲနိုင်ငံဆိုဖွံ့ဖြိုးတိုးတက်အနောက်မှာဆဲပါနေသည်ကျွန်တော်တို့ကချမ်းသာမှာမဟုတ်သေးဘူးအဲ့တော့ကျွန်တော်တို့ကဓာရီလဲကျွန်တော်တို့တီးဖို့လိုအပ်တယ်အဲ့တော့အခုဘာကြောင့်ဖွံ့ဖြိုးတိုးတက်မှုနှေးကွေးနေတာလဲပြောင်းလဲမှုတွေလုပ်နေသေးလို့အခုပြောင်းလဲသွားပြီလားပြောင်းလဲသေးဘူးပြောင်းလဲအောင်လုပ်နေသေးပဲရှိတယ်အခုပြုပြင်နေပြီဖြစ်ပါတယ်ရာဒီကျွန်တော်တို့ရဲ့ negative လေးဖြစ်ပါ။ဟုတ်ပြီနော်။အဲ့တော့မိမိရဲ့အခြေအနေကလည်းဘယ် negative နားမှာလဲ။ပထမဦးစွာခြေလမ်းကိုစတင်ပါလို့ပြောတဲ့အတွက်ဒီနေ့ကျွန်တော်တို့လောက်ရမှာဒီမိမိကိုမိမိစပြီးတော့ဘာလောက်ရမှာလဲ။ပြုပြင်ပြောင်းလဲမှုတွေစပြီးတော့ပြုလောက်ရမှာဖြစ်ပါ။အိမ်ရောက်ရင်စဉ်းစားပါ။ငါဘာတွေကိုပြုပြင်မလဲ။ဘယ်ကဏ္ဍတွေကိုပြောင်းလဲရမှာလဲ။ပြုပြင်ပြောင်းလဲဖို့အတွက်ဒီကမိတ်ဆွေတွေသိထားရမှာကြတော့မိမိရဲ့ personal sweat analysis ဖြစ်ပါတယ်။ကိုကိုကို sweat ပြန်လုပ်ပါအိမ်မှာ။ကိုကိုအိမ်ရောက်ရင်လှမ်းနဲ့ထိုးဓာတ်နဲ့ထိုးလို့ပြောတာမဟုတ်ဘူးနော်ဆွတ်လုပ်ပါဆိုတာ SWOT ဆွတ်တာအားလုံးသိပြီးသားကျွန်တော်အကျေတဝင့်ပြောနေစရာမလိုဘူးဒီစကားလုံးလေးလေးခုကအဓိကဒီပါတယ်သင်ရဲ့အားတာချက်ကိုသင်သိရမယ်အိမ်မှာရှာကြည့်ပါငါရဲ့ strength ဘာတွေလဲကိုယ့်ရဲ့ strength ကဘာတွေလဲအဘယ်နေရာမှာတော်တယ်လဲဘယ်နေရာမှာအားတာတယ်လဲဘာတွေလုတ်တက်တယ်လဲဘာတွေဆောင်ရွက်တက်တယ်လဲငါရဲ့ skills ကဘာလဲစသဖြင့် strength ကိုသိဖို့လိုအပ်တယ်အဲ့ဒီလိုပဲ weakness ကိုလည်းကျွန်တော်တို့သိဖို့လိုအပ်တယ်ကိုယ့်ရဲ့အားနည်းချက်တရားပါတယ်လေဘယ်ကဏ္ဍတွေမှာကိုယ်ဒီမတော်ဘူးလို့ကိုယ့်ကိုယ်ကိုခံစားရတယ်တိုးတက်ဖို့လိုနေတယ်လို့ကိုယ့်ကိုယ်ကိုခံစားရတယ်ဟုတ်ပြီနော် weaknesses တွေလူတိုင်းကတော့အကုန်လုံး strength ဖြစ်နေတယ်လို့ပြောလို့မရဘူးကျွန်တော်တို့မှလည်းအားနည်းချက်တွေမရှိဘူးလားရှိတာပဲတရားမိတ်ဆွေတွေစီမှာလည်းအားနည်းချက်တွေကိုယ်စီရှိကြမှာပဲအဲမိမိရဲ့အားနည်းချက်ကိုသိပြီဆိုတာနဲ့မိမိရဲ့အားနည်းချက်ကိုသိခြင်းကလည်းအားသာချက်တစ်ခုပဲဟုတ်ပြီနော်အဲ့တော့အိမ်ရောက်ရင်ကိုယ်တိုင်ရှာဖွေပါဘာရှာမလဲပထမဦးစွာ strength ကိုရှာဖွေဟုတ်ပြီနော်ပြီးတော့ weakness အားနည်းချက်တွေကိုကျွန်တော်တို့
့ဘယ်နေရာမှာအားနေသလဲကြည့်တယ်မလားအားနေချက်လေးဥမာအာနာတတာတို့ယုံကြည်မှုနဲတာတို့နော်အဲ့ personal development မှာကျွန်တော်တို့ရဲ့ W တွေကိုယောနေအောင်ကျွန်တော်တို့ကလောက်အောင်မှာဖြစ် strength ဖြစ်အောင်ကျွန်တော်တို့ဆောင်ရွက်ရမှာဖြစ်ဟုတ်ပြီနော် W ကနေဘယ်ကိုကျွန်တော်တို့ပြောင်းလဲပေးနိုင်ရမလဲ S strength ဖြစ်အောင်ပြောင်းလဲပေးနိုင်ရမယ် story လေးတစ်ခုကျွန်တော်မျှဝေပေးခြင်းတယ်ကောင်းလေးတစ်ယောက်ကသူကအားနေချက်တစ်ခုရှိတယ်အားနေချက်တော့ရုပ်ပိုင်းဆိုင်ရာအားနေမှုပေါ့ဘာကြောင့်လဲဆိုတော့သူမွေးရပါလက်တစ်ဖက်ပါမလားဘူးမွေးရပါလက်တစ်ဖက်ပါမလားသူ့ရဲ့အားနေချက်တစ်ခုပေါ့သူ့ကိုယ်သူအဲ့လိုပဲစိတ်ထဲမှာခံစားရတယ်လက်တစ်ဖက်မှာပါလာအောင်သူကဘာဖြစ်ချင်လဲဆိုတော့ဂျူဒိုတိုင်းပညာရှင်ကြီးဆရာကြီးသူဖြစ်ချင်တယ်အဲ့တော့ဆရာကြီးစီမှာသွားပြီးတော့တပည့်ခံတဲ့အခါမှာဆရာကြီးကပြောတယ်မင်းကလက်တစ်ဖက်မပါလာဘူးငါတို့ဂျူဒိုဆိုတာလူတွေကိုဆွဲရတယ်လှဲရတယ်လှိမ့်ရတယ်ဒီလိုမျိုးတွေကစားရတယ်အတတ်ပညာတစ်ခုဖြစ်တယ်အဲ့တော့ပြိုင်ဘက်တွေနဲ့ရှင်လာတဲ့အခါမှာတော့မင်းမှာလက်တဖက်မပါတဲ့အားနည်းချက်လေးတော့ရှိတယ်။ဒါပေမဲ့ဆရာကြီးကပြောတယ်မင်းရဲ့အားနည်းချက်ကအာသာချက်အဖြစ်ပြောင်းပေးမယ်။ဒါဆိုလက်တဖက်တက်ပေးမှလားပေါ့မဟုတ်ဘူးနော်။သူ့ရဲ့အားနည်းချက်ကိုဘာဖြစ်အောင်လုပ်ပေးမှာလဲ။အာသာချက်တစ်ခုဖြစ်သွားအောင်လုပ်မှာသူ့ကိုတိုင်းကွက်တစ်မျိုးပဲတင်ပေးတယ်။အဲ့တစ်မျိုးပဲလေ့ကျင့်စေတဲ့အထက်ထက်ကျန်တဲ့အရာတွေသူ့ကိုပေးမလုပ်ခိုင်းဘူး။အဲ့တစ်ခုတည်းကိုအာယုံဆိုင်ပြီးအဲ့တကွက်ထဲမှာထူးချွန်အောင်လုပ်။အဲ့တော့ Bruce Lee ပြောတဲ့စကားလေးအရင်သဘောကျတယ်။တိုင်းကွက်ပေါင်း 1,000 တက်တဲ့သူကိုငါမကြောက်ဘူးတဲ့။တိုင်းကွက်ပေါင်း 1,000 တက်တဲ့သူကိုငါမကြောက်ပါဘူးတဲ့။ဒါပေမဲ့တိုင်းကွက်တစ်ကွက်တည်းကိုအချိန် 1,000 ကျင့်ထားတဲ့သူကိုတော့ငါကြောက်တယ်။ Bruce Lee ပြောတဲ့စကားလေး။အဲ့ဒီလိုပဲသူ့ရဲ့အာသာချက်တွေဖြစ်အောင်ဆရာကြီးကတိုင်းကွက်တစ်ကွက်တည်းကိုအချိန်ပေါင်းများစွာကျင့်ခိုင်းတယ်။အဲ့ဒီနေရာမှာသူတကယ်ထူးချွန်ပြီးအားပါတယ်။ပြိုင်ပွဲတွေဝင်ပြိုင်တဲ့နေရာမှာ तू ပဲပထမရတယ်။ तू ပဲဘိုလ်ဆွဲတယ်။ तू ပဲချန်ပီယံဖြစ်။ဆရာကြီးကိုမေးတယ်ကျွန်တော်ဘာကြောင့်ချန်ပီယံဖြစ်လာတာလဲအေးတဲ့မင်းအာသာချက်ကို sorry မင်းအားနည်းချက်ကိုငါအာသာချက်အဖြစ်ပြောင်းပေးခဲ့တာဘလို့ပြောင်းပေးလဲဆရာကြီးနံပါတ်1တဲ့မင်းကိုတကွက်ထဲပဲတင်ပေးပြီးအချိန်ချင်းကျင့်စေတယ်ဒါကြောင့်အဲ့ဒီတကွက်ထဲမှာမင်းကထူးချွန်တယ်နံပါတ်2တဲ့မင်းကိုတင်ပေးတဲ့တိုင်းကွက်မှာလျှို့ဝှက်ချက်ရှိတယ်အဲ့ဒီတိုင်းကွက်ကိုမင်းသုံးတာနဲ့မင်းပြိုင်ဘက်တည်းကမင်းကိုဘလို့မှအလဲထိုးနိုင်မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့အလဲထိုးရမယ့်နီးကဘယ်ဘက်လက်ကိုလိန်ချိုးပြီးပြန်ကင်ပေါက်အောင်မှာဖြစ်တယ်အဲ့မဲ့မင်းမလိန်ချိုးစရာလက်မရှိဘူးဟုတ်လားမဟုတ်ဘူးလားသူ့ပြိုင်ဘက်တည်းကလိန်ချိုးဖို့လက်ရှာတဲ့အခါမှာဟိုကောင်ကလက်တစ်ဖက်မပါတော့သူ့ကိုပြန်ပြီးတိုက်ခိုက်လို့မရအောင်ဟာဒါဆိုရင်ကျွန်တော်တို့အနိုင်ရသွားတာလက်တစ်ဖက်မပါလို့ပေါ့နော်ဟုတ်တယ်မပါလို့လက်တစ်ဖက်ပိုင်အောင်မရှိဘူးမှာအခုလက်တစ်ဖက်မပါတဲ့အတွက်ကိုမင်းနိုင်သွားတာအာသူ့ရဲ့အားနည်းချက်လက်တစ်ဖက်မပါခြင်းဆိုတဲ့အားနည်းချက်ကအာသာချက်ဖြစ်နေတာဟုတ်လားမဟုတ်ဘူးလားအဲ့ဒီလိုပဲစကားထက်တဲ့အယောင်သမားတယောက်ရှိတယ်စကားထစ်ပါတယ်ဆိုမှအယောင်သမားသွားလျှောက်တာဘသူကဝယ်မှာလဲအင်တာဗျူးလုပ်ခရဲကသူ့ကိုမခံဘူးလို့ပြောတာအတင်းဒူးဖက်တောင်းတောင်းမှန်လို့အဲအလုတ်ကခန့်ရလိုက်တာဘာမှခန့်လဲဆိုတော့ဟိုစာပေဖြန့်ချီရေးမှာညာဆက်ဆက်ဆီအစီအရေးတဲ့ကျွန်တော်အလုတ်လို့စကားထစ်နေတော့ဘလို့အင်တာဗျူးလုပ်မလဲမင်းလုတ်တာအယောင်သမားဒီလိုစကားထစ်နေုံနဲ့မရဘူးကျွန်တော်နောက်ဆုံး chance တခုတော့ပေးပါဟုတ်ပြီမင်း3ရက်အတွင်းစာအုပ်90ကျောင်းရောင်းနိုင်တော့အလုတ်ခန့်မယ်ဖြစ်နိုင်တဲ့ target တစ်ခုပေးလိုက်ဒါပေမဲ့ तू က2ရက်အတွင်းကိုပြန်လာတယ်ကျွန်တော်အုပ်90ကုန်သွားပြီတဲ့ဘလို့ရောင်းလိုက်တာလဲတဲ့ဒီလိုပါဆရာတဲ့ကျွန်တော်တကားတော်သွားခောက်ပါတယ်တဲ့ဒေါ်တူတော့ရောင်းလာပါတဲ့ပြောတော့စိတ်ရှိရှိနဲ့နားထောင်ပြီးစဉ်းစားမင်းဘလို့ရောင်းလဲတဲ့ဒေါ်တူတော့တဲ့အိမ်ကအိမ်ရှင်ထွက်လာတဲ့ခါမှာကျွန်တော်ပြောတယ်ရွေးချယ်စရာနှစ်ခုပဲပေးတယ်တဲ့ဒီစာကိုဝေဖတ်မလားကျွန်တော်ဖတ်ပြရမလားတဲ့နောက်ခုပဲရွေးခိုင်းတာခင်ဗျားဝယ်ရင်ဝယ်မဝယ်ရင်ကျွန်တော်ထိုင်ဖက်ပြမှာစေတနာအဲ့လိုပို့တာတော်ပြီငထစ်ဖက်ပြရင်ဒီနေ့ပြီးမှာမဟုတ်ဘူးအဲ့လိုနီးနဲ့ရောင်းတာ2ရက်အတွင်းအုပ်90ကုန်တာပဲနော်အဲ့တော့ကို့မှာဘလို့အားနေစကားထက်တာလဲအားနေချက်ပဲလက်တစ်ဖက်မပါတာလဲအားနေချက်ပဲတခြားအားနေချက်တွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီဟာကိုအောင်မြင်အောင်ဘလို့လုံးမလဲဆိုတဲ့ point ကိုရှာတာအားသာချက်တခုရှာတယ်မတူလားအဆိုလိုချင်တာဒီကို့မှာ W ရှိလို့စိတ်တက်ချနေရမှာမဟုတ်ဘူးဟုတ်ပြီနော်အဲ့တော့ယုံနဲ့လိမ့်နဲ့ရှင်ဘယ်သူအားတာမယ်လို့ထင်လဲယုံနဲ့လိမ့်နဲ့ရှင်ဘယ်သူအားတာမယ်လို့ထင်လဲဘယ်သူအားတာမယ်ယုံအားတာမယ်လိမ့်အားတာမယ်ယုံနဲ့လိမ့်အဖွဲကိုခွဲပြီးအပြေးပြိုင်ခိုင်းလိုက်ရင်ကောင်းမှာငငယ်တော့ကျွန်တော်တို့ကြားဘူးတော့ယုံနဲ့လိမ့်ဆိုရင်ဘာပဲမြင်လဲအပြေးပြိုင်ပွဲပဲမြင်တာဟုတ်လားမဟုတ်ဘူးလား
ဘသူနိုင်သွားလဲပြေးပြိုင်ပွဲမှာဟောယုံနိုင်လားလိမ့်နိုင်လားအခုဒီမသိတော့အေးပါလေဒီပုံများတော်တော်ကြာပြီလိမ့်နိုင်သွားတယ်လိမ့်ပါလို့နိုင်သွားတာလဲဇွဲရှိလို့ဒီဇိုင်းမမတ်စ조사လို့မလျှော်တော့ဇွဲနဲ့ပန်းနိုင်ရအောင်သွားလို့ဟုတ်လားမဟုတ်ဘူးလားအဲ့ဒါကိုယုံကလက်မခံဘူးယုံကအဲ့ဒီပြိုင်ပွဲနေ့ညမှာလိမ့်ကိုဖုံးဆက်တယ်အဲ့အောင်လိမ့်တယ်မင်းနိုင်သွားတာလူတွေကပြောကြတယ်မင်းဟာဇွဲရှိလို့လုံလားရှိလို့ဒီဇိုင်းမတ်စ조사မဟုတ်ဘူးရအောင်နဲ့မင်းနိုင်သွားလားငါအိတ်နေလို့နိုင်သွားတာလေဟုတ်လဲဟုတ်တာပဲမင်းစဉ်းစားကြည့်လေငါသာမအိတ်ရင်မင်းမှမင်းဇွဲဘလောက်ရှိရှိမင်းရှုံးမှာလေအဲ့တော့မကျေနပ်ဘူးကွာလေမင်းနဲ့ငါထပ်ပြီးတော့အပြေးပြိုင်ကြရအောင်အဲ့ဒီအချိန်မှာလက်ကြီးကဘာပြောလဲဆိုတော့ယုံနဲ့လက်အပြေးပြိုင်နေဆိုတော့တမိုင်းမှာကြံခဲ့ပြီဟောင်းနေပြီဒီပုံမြင်ကြီးကလူတွေစိတ်ဝင်စားကြမှာမဟုတ်ဘူးဒီတစ်ခါအပြောင်းလဲလေးဖြစ်သွားအောင်ခမားတတိရှင်ကျုံနဲ့ရေကူးပြိုင်မလားတိမ်မခေါ်ဘူးလားကိုသာယုံကြီးဆိုရင်မလုပ်မလဲဟယ်လိုဟယ်လိုမကြတော့ဖုန်းလိုင်းရချလိုက်တော့ကျော်သွားပြီကျော်သွားပြီနော်ဘာဖြစ်လို့လဲဆိုတော့လက်ကဘမအားတာတာလေရေဆိုတဲ့နယ်ပယ်မှာအားတာတာသူ့ရဲ့နယ်ပယ်တော့သူစိန်ခေါ်တာကိုကျွမ်းတဲ့နယ်ပယ်တော့သူက challenge လုပ်တာအများ challenge လုပ်တဲ့နေရာတော့ကျုပ်လာမှာမဟုတ်ဘူးကျုပ်နယ်ပယ်မှာတော့ကျုပ်ကဆရာကြီးပဲတတတိရှင်ကျုပ်နယ်ပယ်တဲ့ကိုလာခဲ့ပြေးပြိုင်တော့သူရှုံးမှသူသိတယ်ဘာကြောင့်လဲဆိုတော့လက်တည်သူဘယ်နေရာမှာအားနေတယ်လဲဘယ်နေရာမှာအားတာတယ်လဲသိထားဖို့လိုအပ်တယ်ဟုတ်လားမဟုတ်လားအဲ့ဒါဒီအရေးကြီးတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လည်းဒီတိုင်းပဲကိုကလိတ်ဖြစ်နေလို့ဘယ်လိုစဉ်းစားလဲဆိုတော့ဟောယုံနေတမင်နေသူတို့တွေများအပြေးမြန်လိုက်ကြတာငါ့ကိုဘာကြောင့်တဘာဝတရားကြီးကနှီးကွေးတဲ့တတဝါဖြစ်မွေးဖွားထားတာလဲခိုင်မိစိတ်တက်ကြနေတဲ့လိတ်တွေအများကြီးပဲဟုတ်လားမဟုတ်သူများအာတာချက်ကိုလိုက်ကြည့်နေအတိအကျသူများအာတာချက်ကိုမကြည့်နဲ့ကိုအာတာချက်ဘာရှိသလဲအောက်ကြည့်ရမှာဖြစ်ဟုတ်ပြီနော်အခွေထားပါတော့နောက်တစ်ခုက opportunities နဲ့ threats နဲ့နော်ကျွန်တော်တို့ရဲ့အခွင့်အလန်းဒီဘက်ကအန်တရယ်တွေချိန်ချောင်းမှုတွေခက်ခဲတွေပေါ့ပုံနဲ့ချီတွေလူတိုင်းစီမှာကြုံတာပဲအဲလောကမှာနှစ်ခုရှိတယ်အခက်အခဲနဲ့အခွင့်အလန်းနဲ့ဘာနဲ့ဘာနဲ့လဲအခက်အခဲနဲ့အခွင့်အလန်းအခက်အခဲတွေကြီးပဲအမြင်ကြုံနေမှာမဟုတ်ဘူးအခွင့်အလန်းတွေလည်းကြုံနေမှာဖြစ်ဟုတ်ပြီနော်အခက်အခဲတွေကအခွင့်အလန်းကိုမြင်တတ်တာလူတော်တွေဟုတ်တယ်နော်တချို့ကအခွင့်အလန်းတွေတည်းရမှာဘာဝဲမြင်တတ်တာလေအခက်အခဲတွေပဲမြင်တတ်တာအခွင့်အလန်းလာပေးလိုက်ပြီဆိုတော့အခွင့်အလန်းကိုအခွင့်အလန်းလို့မမြင်ဘူးဘယ်လိုမြင်တာလဲဟာအခက်ခဲကြီးပဲမလုံနိုင်ဘူး I can't do what ဆရာဆိုတော့တကယ်တမ်းအောင်မြင်ခြင်းကျွန်တော်တို့ရဲ့ကိုယ်စီမှာဖွံ့ဖြိုးတိုးတက်အောင်မြင်စေမဲ့ opportunity တွေဘာတွေရှိမလဲကိုယ့်ရဲ့တိုးတက်မှုကိုနှိမ်ချစေမဲ့ယောနှဲစေမဲ့နှောက်ရှက်မဲ့ဟန်တာမဲ့ဘာစီရပါရရှိမလဲ။ဒါတွေလည်းကျွန်တော်တို့သိဖို့လိုအပ်ပါတယ်။အဲ့တော့အကြံမြတ်ဖြစ်တော့ကိုကိုတိုင်း sweat ကိုတီထားဖို့လိုအပ်ပါတယ်။အားလုံးရမယ်နော်။အဲ့တော့ the way of life ဒါလေးကလည်းဒါအားလုံးသိပြီးသားဖြစ်လိမ့်မယ်နော်။ဘဝရဲ့ဆက်ဝန်းလေး။ကျွန်တော်တို့လွန်ခဲ့တဲ့3နှစ်4နှစ်လောက်ကတော့ဒါလေးနဲ့ပတ်သက်ပြီးတော့စောင်းပါလေး၊စောင်းပါရှည်လေးတပုတ်ကိုတီချားလေးရေးပေးတယ်။ personal development, life development မှာအရေးကြီးတယ်။ခံချက်ညီမျှသင်ဘဝဆိုပြီးတော့အဲ့ဒါခေါင်းစဉ်လေးနဲ့ကျွန်တော်ရေးခဲ့ပူပါတယ်။အန်ချက်ညီမြသင်ပေါ် balance balancing your way of life မိမိရဲ့ဘဝကို balance ပြန်အောင်လုပ်အောင်မှာ balance ဖြစ်ဖို့လိုအပ်တယ်။ချိန်ခွင်ကြီးလိုမျိုးပဲ walk and life အလုံးနဲ့ဘဝနဲ့ကို balance ဖြစ်နေမှရအောင်။ဆိုတော့ဖွံ့ဖြိုးတိုးတက်အောင်လုပ်တော့မယ်ဆိုရင်ဘယ်ကဏ္ဍတွေကိုယ့်ဘဝရဲ့ဘယ်ကဏ္ဍတွေကိုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်မှာလဲ။ဘယ်ကဏ္ဍတွေမှာအားနည်းနေတယ်လဲ။ဘယ်ကဏ္ဍတွေကအားကောင်းနေတယ်လဲ။ဘဝရဲ့ကဏ္ဍတွေအများကြီးပဲရှိတာပဲဟုတ်ပြီနော်ဒီမှာတော့ကျွန်တော်နမူနာလေး10ခုထည့်ပေးထားတာဖြစ်ပါတယ်10ခုထည့်ပေးတာဘဝရဲ့ကဏ္ဍတွေ family and friends ဒါစုတွေမိတ်ဆွေတွေတငယ်ချင်းတွေအပေါင်းအသင်းတွေလူဟာတယောက်တည်းနေလို့မရပါဘူးမိတ်ကောင်းဆွေကောင်းမိတ်ဆွေကောင်းမိသားစုဝင်တွေဆွေတွေမျိုးတွေလူပတ်ဝန်းကျင်မှာနေထိုင်ရတာဖြစ်ပါတယ်ဘဝမှာလည်းအဲ့ဒီကဏ္ဍတွေအရေးကြီးပါတယ်ပေါင်းသင်းဆက်ဆံရေးကောင်းဖို့မိသားစုတွေနဲ့အဆင်ပြေဖို့အငငယ်ချင်းမိတ်ဆွေတွေနဲ့เนาะအဆင်ပြေပြေပေါင်းနိုင်ဖို့လူမှုဆက်ဆံရေးတွေ social skills တွေ communication skills တွေအစဒါတွေလည်း personal development မှာပါတဲ့အရာတွေဖြစ်ပါတယ်ကိုယ့်ရဲ့ personal တွေကိုယ်တိုင်ဖွံ့ဖြိုးတိုးတက်ဖို့တွေเนาะ seminar တွေတက်မဲလို့เนาะဒီမှာစာအုပ်တွေဖတ်မဲလို့သင်တန်းတွေတက်မဲခုနလိုเนาะဟို online ဘဝကနေသင်ယူမဲလို့ website ဘဝကနေ landing လုပ်မဲလို့ကိုယ့်ကိုယ်ဖွံ့ဖြိုးတိုးတက်မှုမှာ
ဘလောက်ကျင်တဲ့အားရမှုရှိတယ်လဲဘလောက်အားကောင်းနေပြီလဲဒါလည်းသိဖို့လိုအပ်တယ်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာဘာသာရေးဘလောက်နော်စိတ်ထဲမှာရှိတယ်လဲဘလောက်ထိယဉ်ကျေးလဲတိမ်မွေးလဲစိတ်ကိုဘလောက်ထိန်းနိုင်တယ်လဲနော်ကိုယ့်ရဲ့ဒီ spiritual ပိုင်းနေမှာဘလောက်ထိအားကောင်းတယ်လဲ emotion တွေကိုဘလောက် control လုပ်နိုင်လဲထိန်းနိုင်လဲအမြဲတမ်းဒေါသတွေထွက်နေတာလားအမြဲတမ်းစိတ်ဆင်းရဲနေတာလားအတွေးတွေကကိုယ်နှိပ်စက်နေတာလားဟုတ်ပြီနော်မဖြေနိုင်ဘူးပေါ့တခုခုလောဘဖြစ်เสียဒေါသဖြစ်เสียတွေနဲ့ကြုံလာရင်စိတ်ကလုံးဝထိတ်ကိုရောက်သွားတယ်အဲ့တော့အဲ့လိုမျိုးမဖြစ်အောင်ကိုယ့်ကိုယ်ကိုဘလောက်ထိန်းနိုင်တယ်လဲစိတ်ပိုင်းဆိုင်ရာအရာပေါ့နော်ဒါတွေရှိမယ် finance ကျွန်တော်တို့ငွေကြီးကြီးခန္ဓာငွေကြီးသုံးဆွဲမှုဘဝမှာအရေးမကြီးဘူးလားကြီးကြီးရဲ့ finance ဘိုင်းမှာစင်ပြေနေတာလားစင်မပြေဘူးလားအားကောင်းနေတာလားဝေပုံငွေရှံတွေဖြစ်နေတာလားတို့မအကျွေးတွေဖြစ်နေတာလားဝင်သမျှအကုန်ထွက်နေတာလားဝင်ငွေနဲ့ထွက်ငွေညီမျှနေတာလို့ခေါ်တယ်ဝင်ငွေနဲ့ထွက်ငွေဘာဖြစ်နေရလဲညီမျှတာမကောင်းဘူးနော်ဝင်ငွေနဲ့ထွက်ငွေညီပါစေအဲ့ဒါမကောင်းဘာဖြစ်လဲဝင်ငွေနဲ့ထွက်ငွေညီနေပြီလေ10သိန်းဝင်10သိန်းလုံးထွက်မှာပဲ5သိန်းဝင်5သိန်းလုံးထွက်မှာပဲမညီတာကောင်းတယ်ဘလို့မညီရမှာလဲ whole income ဝင်ငွေပုံများရမယ်သုံးစိတ်တီနဲပါနိုင်ရမယ်ဒါမှတင့်မှာငွေပုံငွေရှံတွေလက်ကြံငွေတွေများမှာဖြစ်တယ်အခုကတော့ပြောင်းပြန်ဟုတ်ပြီနော်ဝင်ငွေရှာနိုင်တဲ့ skill high income skill မဟုတ်ဘူး high expense skill အတုံးမှာတော့ဆရာကြီးပဲဟုတ်ပြီနော်အဲ့တော့အဲ့တိုင်းဆိုလို့ကျွန်တော်ငွေတွေကယော့နေနေမှာဖြစ်ပါတယ်အဲ့တော့ပြောချင်တာဒီဒီခန္ဓာတွေမှာနော်ကိုယ့်ရဲ့ career အလုပ်ကိုင်းတွေပါဝင်မယ်အိမ်ဆောင်ရေးတွေရှစ်သူချင်းနော်ရီးစားတွေအိမ်ဆောင်မှုတွေနောက်ပြီးပျော်ရွှင်မှုအပန်းဖြေမှုတွေနောက်ပြီးတော့ကျွန်တော်တို့ရဲ့လူပတ်ဝင်းကျင်ဘယ်လောက်ထိအကျိုးပြုနိုင်တယ်လဲပရိုက်တာလုတ်တာတွေ volunteer လုတ်ပေးတာတွေเนาะလှူဒန်းပေးကမ်းတာတွေစသဖြင့်ပေါ့ physical environment ကျွန်တော်တို့ရဲ့ရုပ်ပိုင်းဆိုင်ရာရုပ်ဝတ္ထုပတ်ဝန်းကျင်ကိုယ့်ရဲ့ home လို့ office လို့ဘယ်လောက်ထိဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နိုင်တယ်လဲเนาะကျန်းမာရေးเนาะ health and fitness ကျန်းမာရေးဘယ်လောက်ထိလေးလာလိုက်စားတယ်လဲကျန်းမာရေးအတွက်ကဘာလုပ်တယ်လဲအဲ့တော့ငွေကြေးပိုင်းအားနည်းနေတယ်ကျန်းမာရေးပိုင်းအဲ့ဒါလည်းအဆင်မပြေဘူးအခြေရင်နှလုံးသားရေးအဲ့ဒါလည်းအဆင်မပြေဘူး FA ဖြစ်နေတာ15နှစ်လောက်ရှိပြီအဲ့ဒါလည်းအဆင်မပြေဘူးလူမှုဆက်ဆံရေးလူတွေနဲ့လည်းအဆင်မပြေဘူးလူတွေနဲ့လည်းမပေါင်းကျင်ဘူး personality ကိုယ့်ရဲ့ personal တိုးတက်ဖွံ့ဖြိုးမှုမှလည်းလေးလာတင်မှုလို့ဘဝရဲ့အရေးသွေးတွေဘာဖြစ်နေလဲတော်တော်လေးကိုကြားနေတယ်ခန္ဓာတိုင်းမှာ तू ဟာအားနည်းနေပြီဆိုသူ့ဘဝကြီးအားနည်းလာမှာဖြစ်တယ်အဲ့တော့ပြောချင်တာဒီအရင်ဆုံးဒီရမိတ်ဆွေတွေဒီမှာပြထားတဲ့10ချက် list ကိုကြည့်ပါကိုယ်ဒီဘယ်အပိုင်းမှာအားနည်းနေတယ်လဲအပိုင်းမှာဖွံ့ဖြိုးတိုးတက်မှုဖြစ်ဖို့လိုနေတယ်လေအဲ့ဒါလေးကိုတခုရွေးထုတ်အောင် family နဲ့ friends မှာအားနည်းနေရလား finance ဘိုင်းမှာအားနည်းနေရလားကျန်းမာရေးဘိုင်းမှာချူချာနေရလားယောဂါတွေဖြစ်နေရလားအဆင်မပြေဘူးတိတ်ကိုကျန်းမာရေးကိုတိတ်အားမရဘူးလား business ဘိုင်းမှာလားအလုပ်ဘိုင်းမှာအားမရတာလားတခုကိုကျွန်တော်တို့ရွေးထုတ်မယ်ဟုတ်ပြီနော်အများကြီးပဲအားနည်းနေတော့အဆင်ကြီးစီသွားမှာအရင်ဆုံးကဲဒါပါတော့ဒီ10ခုမှာကျွန်တော်တို့က5ခု4ခုနဲ့အထက်เนาะလောက်အားနည်းနေပြီဆိုလို့ရှိရင်အရင်ဆုံးနံပါတ်1အနေနဲ့ဘယ်ဟာကိုဦးစားပေးပြီးဖွံ့ဖြိုးတိုးတက်အောင်လုပ်မလဲစဉ်းစားအဲ့အတွက်အဆင့် step by step လေးတွေကျွန်တော်ပေးခြင်းပါတယ်ပြောပြခြင်းပါတယ်နံပါတ်1အဲ့ဒီ10မျိုးတည်းကကိုတိုးတက်ဖို့လိုနေတဲ့ခန္ဓာတစ်ခုကိုရွေးထုတ်ပါ step number 1ခန္ဓာတစ်ခုရွေးထုတ်လိုက်အဘယ်ခန္ဓာကိုဒီနေ့ဆက်မနာကြီးပြီးသွားတာနဲ့စပြီးတော့ဖွံ့ဖြိုးတိုးတက်အောင်လုပ်မယ်ယူရချက်ကိုရှိရအောင်အဲ့ဒါကိုရွေးထုတ်ပါနံပါတ်1အဲ့ဒီကဏ္ဍကိုဖွံ့ဖြိုးတိုးတက်စေမဲ့ development plan ကို planning လုပ်ရမှာဖြစ်ပါဒါဆိုရင်ဟုတ်ပြီဥပမာငွေကြေးနဲ့ပတ်သက်လို့ဖွံ့ဖြိုးတိုးတက်မှုတွေလို့ဒါဆိုငွေနဲ့ပတ်သက်ပြီးတော့ငါဘာတွေလုပ်မလဲငွေစတင်စုဆောင်မယ်အသုံးစရိတ်ကိုချွေတာမယ်ဟုတ်ပြီနော်ဝင်ငွေကိုပို့တိုးပြီးတော့ရှာမယ်ရလာတဲ့ငွေကြေးတွေကိုစီစစ်မယ်ရစရာရှိတဲ့အကျွေးတွေကိုတောင်းမယ်စသဖြင့်ပေါ့ကိုယ့် plan လေးတွေကိုစဉ်းစားပါအဒီအဆင့်ဘယ်လောက်လဲ1အဆင့်3အဲ့ဒီကဏ္ဍဖွံ့ဖြိုးတိုးတက်စေမဲ့တင်ယူတင်ချားမှုတွေမှန်သမျှအကုန်လုပ်ပါဝေကြီးဆိုငွေကြီးနဲ့ပတ်သက်တဲ့စာအုပ်တွေဖတ်မယ်သင်တန်းတွေတက်မယ်ဆမ်မနာစီတက်မယ်အွန်လိုင်းပေါ်ကနေတင်ယူမယ်နံပါတ်3ဒီ landing ဖြစ်တယ်ကိုတိုးတက်ခြင်းနဲ့ကဏ္ဍနဲ့ပတ်သက်တဲ့ဟာကိုတင်ယူလေ့လာရမယ်အဲ့ဒါနဲ့ပတ်သက်တဲ့ knowledge တွေရှိအောင်ကျွန်တော်တို့လုပ်အောင်မှာဖြစ်တယ်နံပါတ်3နံပါတ်4အဲ့ဒီကဏ္ဍမှာတင့်ကိုအကောင်းဆုံးလမ်းပြကူညီပေးနိုင်မဲ့ဆရာတယောက်ကိုရှာမယ်။ post တယောက်ကိုရှာမယ်။လမ်းညွှန်ပေးနိုင်တဲ့နီးပြတယောက်ကိုရှာမယ်။ကျမ်းမာရေးဆိုလဲကျမ်းမာရေးနဲ့ပတ်သက်ပြီးကျွန်တော်အကြံပေးနိုင်ဖို့
လမ်းညွန်ပေးနိုင်ဖို့ကျွန်တော်ဘာလုပ်နေတယ်လဲဘာလုပ်ရမလဲအဲ့ဒီသူနဲ့သင်ဟာဆက်သွယ်ပြီးတော့တောင်ကျွတ်ရသူ့ကိုလိုချင်တဲ့ goal စီဖြစ်ချင်တဲ့အရာလေးတွေပြောပြပြီးသူနဲ့မိတ်ဆွေဖွဲ့ရအဲ့ဒါ step ဘယ်လောက်လဲဒီနံပါတ်5ကဘာလဲဆိုတော့ကိုယ့်ရဲ့ဖွံ့ဖြိုးတိုးတက်မှုကိုစဉ်ဆက်မပြတ်အကဲခတ်နေရမယ်။ငြိမ်လုံနေသလား၊လမ်းကြောင်းမှန်နေသလား၊စဉ်ဆက်မပြတ်ကိုလုံနေလား။ဟုတ်ပြီနော်။နောက်ဆုံးအနေနဲ့ကသင်ဟာအဲ့ဒီကဏ္ဍမှာဖွံ့ဖြိုးတိုးတက်အောင်မြင်သွားပြီဆိုလို့ရှိရင်မိမိကိုမိမိဂုဏ်ပြုပါ။ကိုယ့်ကိုစုချီးမြှင့်ပါ။ဟုတ်ပြီနော်။အဲ့ဒီအောင်မြင်မှုဆက်ပြီးတော့ထိန်းထားပါ။ပြီးရင်ဒုတိယကဏ္ဍကိုဆက်သွားမယ်။ဟုတ်ပြီ။အဲငွေကြေးကဏ္ဍကိုတော့အချိန်ပေးပြီးတော့အဲ့လိုလုပ်ခဲ့ပြီးသားပြီနောက်ထပ်ကဏ္ဍကိုဘယ်ပိုင်းမှာအားနေနေလဲဟာအခုချိန်ထိအိမ်တော်မပြူပါသေးဘူးဗီဇာလည်းမရသေးဘူးအဲ့ဒီကဏ္ဍကိုအာယုံဆိုင်မယ်ဆိုပြီးတော့ပလန်ချပြီအဲ့ဒီမှာအဲ့ကနေစပြီးတော့ face over တက်ပြီးဈေးပန်းခင်းတော့တာပဲဟုတ်လားအာသာလေးပြောတာနော်အဲ့တော့အဲ့ဒီအဆင့်6ဆင့်ကိုသွားနေမယ်ဆိုရင်သင်ရ live ဒီကွန်ပျူတာတက်လာမှာဖြစ်အခုမှကဏ္ဍတစ်ခုအတင်တလအချိန်ပေးမယ်ဆို10လနဲ့ကဏ္ဍတွေအကုန်လုံးဘာဖြစ်သွားနိုင်လဲအဆင်ပြေလာနိုင်တယ်သို့မဟုတ်ကဏ္ဍတစ်ခုအတင်2လနဲ့အချိန်ပေးမယ်ဆိုလို့ရှင်10ခုစလုံးပြေးဖို့ဆိုလို့ရှင်တင်ရလာပေါင်းတစ်နှစ်ကျော်လောက်တော့တင်အချိန်ယူပြီးတော့တင် live ကိုတင် chain နိုင်ပြီးခဲ့တဲ့နှစ်ထက်ဒီနှစ်မှာတင်ဒီတကယ်ဖွံ့ဖြိုးတိုးတက်တဲ့လူတစ်ယောက်ဖြစ်လာလိမ့်အလုံးလက်ခံလာမသိဘူးလုပ်ဖို့လိုအပ်ပါတယ်နော်တီးပြီးရင်မလုပ်အောင်မလဲသုံးရမှာဖြစ်ပါ Okay ဘာလို့စီချင်လဲဆိုတော့ three goals ကျွန်တော်ရောက်ချင်တဲ့ပန်းတိုင်း3ခုကိုချရေးစီချင်တယ်အဲ့ဒါဘာလဲဆိုအချိန်လေးသတ်မှတ်ပေးပါ3လအတွင်းဖြစ်ချင်တဲ့ goal 3ခုပဲ3လအတွင်းအခုဒါဘာလာလဲဇူလိုင်ပုံတော့မယ်နော်ဒီနေ့က20နဲ့အမ်ပြတ်တုံးလက်တော်23လေဟို28ဆိုတော့ဘာလဲတော့စိုးနေပြီအချိန်ကြီးရတော့ဘာလို့ဒီလောက်မထဲတော့ဘူးဒီလောက်မထဲတော့ဘူးAugust, September, October. October လအကုန်ဒီကျွန်တော်တို့ရဲ့ end date ပဲ။အဲ့3လအတွင်းမှာသင်တကယ်အဖြစ်ချင်းဆုံးအရာချင်းဆုံးအရောက်ချင်းဆုံးဘိုး3ခုကိုသင်ထားရေးပါ။အဲ့တော့ goal setting လုပ်တဲ့နေရာမှာ smart ဖြစ်ရမယ်ဆိုတာလည်းအားလုံးသိပြီးသားပဲ။3လအတွင်းဖြစ်နိုင်တဲ့အရာပဲသင်ထည့်ရမယ်။ specific တိတိကျကျဖြစ်ရမယ်။3လအတွင်းဆိုတာဖြစ်တဲ့အတွက် measurable ပါတဲ့ achievable ရနိုင်ခြင်းတွေဖြစ်ရမယ်။reasonable တဘာဝကြာမှာ time limit ကလည်းရှိပြီးသား3လနဲ့အချိမဟုတ်တဲ့ဟာတွေကိုထည့်လို့မရအောင်ဟုတ်လားမဟုတ်ဘူးလား3လအတွင်းကိုတကယ် achievable ဖြစ်နိုင်တဲ့တကယ်လဲရချင်တယ်ဆိုတော့အရာကို3မျိုးတင်အောက်မှာချပြီးတော့ရေးကြည့်ပါ3လအတွင်း August September October ဒီ3လပြီးသွားတာနဲ့အဲ goal 3ခုဒီလုံးဝ tick အမှန်ချစ်ပြီးသားပဲပြီးပြီးသားပဲအဲ့တော့ဒီဆမနာပြန်သွားရင်အဲ့ဂိုး3ခုလောက်ဆရာပါသွားမယ်3လအထိတင်အဲ့တော့ဒီဇိုင်းမမတ်ဖြစ်အောင်လုပ်ပါကျွန်တော်တို့လုပ်ပေးလို့ရလားကိုဂိုးဖြစ်အောင်မိဘလည်းလုပ်ပေးလို့မရဘူးဘေးရသူလုပ်မယ်ဘသူကိုဘသူလုပ်အောင်မှာကိုပန်းတိုင်ကိုကိုယ်တိုင်ရောက်အောင်လုပ်အောင်မှာဖြစ်ဟုတ်ပြီနော်ဘိုးတွေကိုချပြီးတော့ရေးအင်းမှာဂိုးတွေရှိပြီဆိုဘာလုပ်ရမလဲဂိုးယုံမယ်လို့တော့တယ်ဟုတ်လားမဟုတ်ဘူးလားဆိုတော့ every goal that's with goalဘလို့ goodness baby step ကလေးလေးတယောက်လိုခြေလှမ်းနေတလန်းချင်းစီသွားယုံမယ်ဘလောက်ဝေးတဲ့မိုင်းတစ်ထောင်ဝေးတဲ့ခရီးဖြစ်ပါစေဘာနဲ့ပဲစခြေတလန်းနဲ့ပဲကျွန်တော်တို့စအဲ့တလန်းနဲ့ဒုတိယလန်းတတိယတစ်ဖြည်းဖြည်းနဲ့ကျွန်တော်တို့လိုချင်တဲ့ပန်းတိုင်းစီကိုတော့ရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီ goal စီကိုအင်ကိုတိုင်းရှောက်လှမ်းဖို့လိုအပ်ပါတယ်ပန်းတိုင်းဆိုတာဘာကိုပြောတာလဲပန်းတိုင်းရဲ့အတိတ်ပဲလေမှားလို့ဆိုရင်ဘလို့ဖြစ်မလဲပန်းတိုင်းရဲ့မြန်မာလို့သွားရောက်ရမယ့်နေရာဟုတ်လားမဟုတ်လားပန်းတိုင်းဆိုတာဘာကိုပြောတာလဲသွားရောက်ရမယ့်နေကိုသွားရောက်ရမယ့်နေရာကိုသိရမယ်လို့ပြောတာအဲ့စကားကိုထပ်ပြီးတော့ခွဲကြည့်မယ်ဆိုသွားရောက်ရမယ့်နေသွားမှာဘာဖြစ်မှာလဲရောက်မှာထိုင်နေရင်တော့ရောက်မှာမဟုတ်ဘူးလို့ပြောချင်တာဖြစ်တယ်သွားမှာရောက်မှာဖြစ်တယ်ရောက်ချင်ရင်သွားရမှာဟုတ်ပြီနော်အကားလေးတစ်ခုရှိတယ်ဘဲမှာကြောက်လို့မလျှောက်ပဲနေရင်မရောက်ပဲသေမှာပေါ့အဲမှာကြောက်လို့မလျှောက်ဘဲနဲ့မလျှောက်ဘဲနဲ့သေသွားကြမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ကကလေးလေးဘဲလဲမှာဖြစ်လဲအဲ့ဒီကလေးလေးပြန်ထတာပဲ။ထားပြီးလျှောက်တာပဲ။ဒီလိုနည်းနဲ့လမ်းလျှောက်တက်လာတယ်၊ပြေးတက်လာတယ်၊အပိန်းနဲ့စီးတက်လာတယ်၊ကားတွေစီးတက်လာတယ်၊တဖြည်းဖြည်းနဲ့ကျွမ်းကျင်လာတာဖြစ်တယ်။အဲ့တော့အဓိကဒီသင်တို့ဒီလျှောက်နေဖို့လိုအပ်တယ်။
လူငယ်တွေကိုကျွန်တော်အမြဲတမ်းအားပေးတဲ့အရာလေးတစ်ခုရှိတယ်။အောင်မြင်ခြင်းလောက်စရာနှစ်ခုပဲရှိရယ်။နံပါတ်1ကဘာလဲဆိုတော့စလုပ်ဖို့ဖြစ်တယ်။နံပါတ်2ဆက်လုပ်ဖို့ဖြစ်တယ်။ဒါပဲ။စလုပ်ဖို့နဲ့ဆက်လုပ်ဖို့ဒါပြန်သွားနေပါ။စလုပ်ဖို့မှလည်းလူတွေကမစကြင်ကြအောင်။တချို့ကစတော့စတယ်ဆက်မလုပ်တော့ဘူး။အလဲမာတင်ရက်လိုက်ကြတာမရှိဘူးလား။စလုပ်ပါဆက်လုပ်ပါ။ပန်းနိုင်မရောမချင်းကျွန်တော်တို့သွားဖို့လိုအပ်ပါ။အဲ့ဒီတိုင်းပြန်ရှောက်လန်းပါ။အောင်မြင်မှုဆိုတာဥမျက်မှောင်တော့မဟုတ်ဘူးပေါ့နော်။အောင်မြင်မှုတွေကသင်စီကိုအလိုလိုရောက်လာမှာမဟုတ်ဘူး။အောင်မြင်မှုတွေစီရောက်အောင်သင်ဟာသွားရမှာဖြစ်။ဒါကြောင့်ကိုယ်အောင်မြင်မှုခြေလမ်းကိုပြုပြင်ပြောင်းလဲတိုးတက်အောင်လုပ်ခြင်းဖြင့်အောင်မြင်မှုစီကိုရောက်အောင်ရှောက်လန်းမှာလို့ပြောကြတယ်။ Goal တော့ရှိပြီ without a plan is just a wish. Goal တွေတော့ရေးပြီးပြီ။ Plan မရှိရင်ဖြစ်ချင်တဲ့စိတ်ဆန္ဒလေးတစ်ခုပဲ။ချင်းလေးတောင်ရှိရလေ။အာအိမ်မက်လေးပါပဲအစိတ်ကူးလေးပါပဲဟုတ်လားမကြခင်အဲလွင့်ပြောက်သွားကျွန်တော်တို့မက်ခဲ့တဲ့အိမ်မက်တွေရှိလားမရှိဘူးလားဘာလို့တကယ်မဖြစ်လာတာလဲ No plan plan လည်းမရှိ action လည်းမရှိ plan တော့ရှိတယ် without an action is nothing အာကျွန်တော်တို့ဆိုလဲ plan ဆွဲတာအရင်ကောင်းတာပဲသူလိုက်လည်းမလုပ်ဘူးကိုဆွဲတဲ့ plan မှာကိုလိုက်မလုပ်ရင်သူများလည်းလုပ်တာမှာမဟုတ်ဘူးအဲ့တော့ကိုစီကံကိုသတ်မှတ်တဲ့အချက်တိုင်းကိုကိုယ်တိုင်လုပ်အောင်မှာဖြစ်ပါအော် plan action လို့ပါ။အဲ goal ရှိရမယ် planning ရှိရမယ် action ပါမယ်။ဒီမျိုးဖြစ်ပါတယ်။နော်အဲ့တော့ action ဆိုတဲ့လုပ်ရရှိမှ result တဲ့ရလက်ဆိုတာထွက်မှာဖြစ်ပါတယ်။ No action no result လုပ်ရနဲ့ရလက်ဒီအမြဲတမ်းတွဲနေ။လုပ်ရနဲ့ရလက်လုပ်ရမရှိရင်ရလက်မရှိဘူး။လုပ်ရကောင်းရင်ရလက်ကောင်းမယ်လုပ်ရညံ့ရင်ရလက်တွေညံ့မှာဖြစ်ပါတယ်။အဘွားရဲ့ရလက်ကဘာဖြစ်ချင်တယ်လဲ။ကိုယ်ကလောက်ရပုံမှာအများကြီးမှုတည်တယ်အလုတ်ဒီကံလို့မြတ်စွာဘုရားရှင်ကလည်းဟောခဲ့ပြီးသားဖြစ်ကံကောင်းခြင်းကောင်းကံတွေလောက်အောင်မှာဖြစ်ကောင်းကံလောက်တဲ့သူကကံကောင်းလာတာဖြစ်အဲ့တော့ကောင်းတဲ့အလုတ်ဒီ action တွေ action ကောင်းဖို့လိုတယ်လို့ပြောတာဖြစ်ပါတယ်တကယ်ဆောင်ရွက်ဖို့လိုအပ်ပါတယ်အဲ့တော့ plan ကတော့ဒီအတိုင်းပဲ reality မှာတော့သင်အခက်အခဲတွေပြဿနာတွေဆုံးရှုံးမှုတွေမကြုံနိုင်ဘူးလားကြုံနိုင်တာပဲဟုတ်ပြီနော်ဆိုအဲ့ဒါကိုကျွန်တော်တို့သိထားဖို့လိုအပ်လမ်းတော့ချောနေတာပဲ reality မှာသင်တွေ့ရမှာအခက်အခဲတွေပြဿနာတွေဆုံးရှုံးမှုတွေမျိုးစုံရှိနိုင်ပါတယ်ဒါလေးကိုကျွန်တော်တို့သဘောပေါက်ထားဖို့လိုတယ်အဲ့တော့ဘလို့အခက်အခဲပြဿနာမျိုးပဲကြုံကြုံသင်ဒီပန်းနိုင်ရောက်အောင်သွားမယ်ဆိုတဲ့ decision အဲ့ဒါကို change လို့တော့မရဘူးအဲ့ဒါကို change လို့ရတယ် direction ကို change လို့ရတယ်ဟုတ်လားမဟုတ်ဘူးလား direction လမ်းကြောင်းကို change လို့ရဒါပေမဲ့ decision ကိုတော့မ change နဲ့အဲ့ဒီကိုရောက်အောင်သွားမယ်ဆိုတဲ့decision ဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်ပြီးပြီဆိုဖြစ်အောင်လုပ်ဖို့လိုအပ်တယ်။ဒါပေမဲ့လမ်းကြောင်းတွေတော့ရွေးဖို့လိုအပ်တယ်။လမ်းမှားနေရင်သင်ဆုံးဖြတ်ချက်ကြီးကဘလောက်ပဲကောင်းကောင်းသင်အောင်မြင်နိုင်မှာမဟုတ်ဘူး။ရင်ကောင်းတကောင်းလိုပဲ။မှန်ရရှိမှပိတ်နေတယ်။အဲ့ဒါကိုအတင်းကောင်းနဲ့တိုက်ပြီးဒီဇိုင်းမဲ့မဲ့လုပ်တယ်။တုတ်ကြတယ်။ခုနကလဲရင်ရှစ်ခါပြန်ထလဲရင်ပြန်ထဒါဘဝပဲဆိုပြီးလုပ်တယ်။နောက်ဆုံးတော့သေသွားတယ်အဲ့ဒီရင်ကောင်း။မှန်အောင်ဖောက်နိုင်ပါမလား तू အားနဲ့။အရိုက်ရှင်ကိုမရွေးဘူး position ကတော့မှန်တယ်ငါဖြစ်အောင်လုပ်မယ်အသက်ပင်တည်တည်ဆိုစူးစမ်းတယ်စူးစမ်းတော့သူဘာဖြစ်သွားလဲအသက်ပြောက်သွားဘာဖြစ်လို့လမ်းကြောင်းအောင်မှားနေတာတော့အောင်မြင်ခြင်းစူးစမ်းပါဆိုဒါပေမဲ့စူးစမ်းတိုင်းအောင်မြင်လားလို့မင်းလမ်းကြောင်းနီးလမ်းမှန်ဖို့တော့မလိုဘူးလားနီးမှန်လမ်းမှန်နဲ့ကျင့်ကြံတတ်ဖို့ဒီနေရာတိုင်းမှာလိုအပ်ပါတယ်နီးမှန်လမ်းမှန်နဲ့ကျင့်ကြံနေရင်တော့သင်ဒီဘလောက်ဇွဲလုံးလားဝရိယရှိရှိသင်အောင်မြင်မှာမဟုတ်ပါဘူးအဲ့တော့လမ်းပြပုတ်ကိုဆိုတာအများကြီးပဲလိုအပ်ပါတယ်။ဟုတ်ပြီနော်။အားကြောင့်လဲကျွန်တော်တို့ရဲ့လမ်းပြခဲ့တဲ့ဆရာသမားတွေလမ်းညွန်ခဲ့တဲ့အခုလိုဟောပြောခဲ့တဲ့သူတွေလဲကျွန်တော်အယံပဲယေရှုတင်တယ်။ဒါကြောင့်ဒီလိုနီးနေပဲဒီကဆရာသမားတွေကိုကျွန်တော်အနေနဲ့ပြန်ပြီးတော့ယေရှုပြန်ဆက်တဲ့အနေနဲ့လဲလူငယ်တွေကိုအခုလိုစေတနာမေတ္တာအရင်ကန်နဲ့ကျွန်တော်ဟောပြောမျှဝေပေးနေတာဖြစ်ပါတယ်။ဒါကျွန်တော်ရဲ့အတမွေးဝဲမှုဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ရဲ့ဟောပြောမှုအတတ်ပညာအသင်းကြီးကလည်းဖြစ်ပေါ်လာပြီ။ဒီရွယ်ချက်ကလည်းအရန်ကောင်းတယ်ဆရာကြီးဦးကျော်ကျော်လိုင်းရှေ့မှာပြောခဲ့ပြီးသားကျွန်တော်တို့ရှေ့မှာပြောတဲ့ professional trainers တွေ speaker တွေအကုန်လုံးဒီကိုယ်နိုင်ငံမှာရှိနေတဲ့လူငယ်တွေပြည်သူလူထုတွေအကုန်လုံးရဲ့အောင်မြင်မှုတိုးတက်မှုစိတ်ဓာတ်မြင့်မားမှုအတွေးခေါ်မြင့်မားမှုတွေအားလုံးတက်ဆောင်ရွက်ကြမှာဖြစ်တယ်ဒါဒီကျွန်တော်တို့ရဲ့ starting line ဖြစ်ဆိုတော့ are you ready for it တကယ် ready ဖြစ်ပြီလားတကယ်ဒီဘဝကြီးကိုအောင်မြင်စွာနဲ့ဖြတ်တန်းဖို့အတွက် are you ready ဖြစ်ပြီလား yes no okay ဆိုတော့ဒါကျွန်တော်တို့ငငယ်တော့ကစားခဲ့ဘူးလားလေဘသူတွေစော့ဘူးလဲ
အဲဒါဆိုရင်တင်30ပြည့်ပြီအဲ့လိုမျိုးပြောကြတယ်လေအဲဒါမျိုးဒီဂိမ်းလေးကိုစော်ဘူးရင်သေးကြတယ်တင်30ပြည့်โอเคငွေနဲ့လှေက life is a game နဲ့ဘဝဆိုတာကစားပွဲကြီးလို့ပဲအဲ့တော့ကစားပွဲကြီးထဲမှာဘာတွေပါတယ်လဲ၊မွေတွေပါတယ်၊လေကားတွေပါ။မွေဒီသင်ကိုအောက်ကြောင်လှုပ်ပေးမဲ့အရာတွေဖြစ်တယ်၊နှိမ့်ကြောင်လှုပ်ပေးမဲ့အရာတွေဖြစ်တယ်။လေကားဒီသင်ကိုမြင်မောင်းလှုပ်ပေးမဲ့အရာတွေဖြစ်တယ်။ဟုတ်လားမဟုတ်ဘူးလား။ရှင်းမှလည်းပြောခဲ့ပြီးသားအခက်အခဲနဲ့အခွင့်အလန်းလူတိုင်းဒီမွေတွေနဲ့ဂျုံနိုင်တယ်၊လေကားတွေနဲ့ဂျုံနိုင်။မွေတွေနဲ့ဂျုံလို့လည်းစိတ်တမကြနဲ့လေကားတွေရှိသေးတယ်။လေကားတွေနဲ့ပဲဂျုံနေလို့တသက်လုံးလေကားနဲ့ပဲငါတို့ဂျုံမှာပဲဆိုပြီးတော့ပျော်နေလို့မရဘူး။မွေတွေလည်းရှိနိုင်သေးတယ်ကျွန်တော်တို့အောင်မြင်မှုပန်းနိုင်မရောက်မချင်းမွေနဲ့လှေကားတော့အမြဲတမ်းတွဲနေမှာဖြစ်ပါတယ်။ဒါလေးကိုသိထားဖို့လိုပဲ။အဲကြောင့်ဒီကမိတ်ဆွေတွေကမွေနဲ့လှေကားမှာဘယ်ဟာတွေပို့ပြီးလိုချင်လဲ။လှေကားတွေလိုချင်၊မွေတွေလိုချင်တဲ့သူပါလား။မပိုင်ဒီကစားပွဲကြီးထဲမှာကျွန်တော်မွေတွေကိုဖယ်ထုတ်လိုက်မယ်။ကစားချင်တဲ့သူဘယ်နှယောက်လောက်ရှိလဲ။ပြင်းစရာကြီးဟုတ်လားမဟုတ်ဘူးလား။ဒီဂိမ်းကလူတွေဘာကြောင့်ကစားကြတာလဲ။အဲ့ဒီမွေနဲ့လှေကားတွဲနေလို့ကစားကြတာ။ကျွန်တော်တို့က player စီကစားသမားတွေဖြစ်ဟုတ်ပြီနော်ပြောချင်တာအဲ့ဒီမွေတွေထုတ်လိုက်ရင်ဒီကစားပွဲကြီးကအတိတ်ပဲမရှိတော့ဘူးဘဝမှာအခက်ခဲမရှိရင်အတိတ်ပဲမရှိဘူးအခက်ခဲရှိမှသာလျှင်လူတွေကအတိတ်ပဲရှိတာဖြစ်အောင်မြင်ခြင်းနဲ့ဖွံ့ဖြိုးတိုးတက်ခြင်းနဲ့ဆိုရင်အခက်ခဲတွေကကျွန်တော်တို့တော်လောင်တွေးပေးတာဖြစ်တင်ဟာထမ်းမြတ်တဲ့ဓာတ်ဖြစ်ခြင်းဘွာကွန်းလေးနဲ့ဖော့လေးနဲ့ပုတ်နေလို့မရဘူးတန်းတန်းနဲ့ဓာတ်သွေးကြောက်တွေနဲ့တွေးမှသာလျှင်တင်ဟာဘဝထမ်းမြတ်လာမှာဖြစ်ဟုတ်ပြီနော်အဲ့တော့အခက်ခဲတွေဂျုံလိုက်စိတ်တက်မကြပါနဲ့ဘဝမှာကျွန်တော်တို့က sometimes you win အောင်မြင်မှုတွေအောင်နိုင်မှုတွေအနိုင်ရမှုတွေရနိုင်ပါတယ်ဒါဆို sometimes you land ဖြစ်တယ်အများစုကတော့ဘယ်လိုပြောလဲ lose လို့ပြောတယ် loser winner နဲ့ loser no winner မဟုတ်ရင် landers ပဲမြောက် winner လား no winner မဟုတ်သေးဘူးဒါဆို loser ပေါ့ loser လည်းမဟုတ်ဘူးဘာပဲ landersဝင်းချင်တယ်ဆိုရင်တော့လမ်းလှုပ်ဖို့လိုအပ်ပါတယ်။ဥပမာ10တန်းမအောင်ဘူးပေါ့။10တန်းအ10တန်းကြတယ်လို့ပြောတယ်လေ။အ10ရကြသွားရင်6ရောက်သွားမှာပေါ့။အဲ့လိုရောက်သွားလား။10တန်းမအောင်ရင်10တန်းမှာပဲဆက်ပြီးတော့တစ်နှစ်ထပ်မတင်ရဘူးလား။လမ်းသေးမပြည့်စုံသေးလို့သူ့ကိုဝင်လာလို့မတတ်မှတ်သေးတာ။ဒီမဝင်သေးဘူး။ဘာဖြစ်လို့လဲ။လမ်းသေးမှာအားနေနေတယ်။ထပ်လမ်းအောင်တစ်နှစ်ထပ်လမ်းအောင်။များများလမ်းမှာများများဝင်မှာ။ဝင်းချင်လမ်းမှာ။ရမယ်နော်။ဟုတ်ပြီနောက်ဆုံးအုံးချက်၃ချက်လေးညဝေပေးချင်ပါတယ်ကျွန်တော်အချိန်ရလဲเนาะပြည်ပြီလားတောင်ကြော်နေပြီလားမသိဘူးเนาะโอเค3 simple step အခုဒီမှာတောင်းရင်တွေ့လိမ့်မယ်ဘာတောင်းရင်လဲဒါဘာတောင်းလဲရှင်းတောင်းပြောလိုက်တာเนาะဘာတောင်းလဲပြောလို့မရဘာကြောင့်လဲဒီတောင်းထဲမှာဘာမှမရှိလို့တကယ်လို့ဒီရမေးဆိုရဒီတော့အမိုက်တွေထည့်မယ်ဆိုရင်ဘာတောင်းဖြစ်သွားမလဲပန်းနေထဲမယ်ဆိုရင်ရောရွှေတွေထဲမယ်ဆိုရင်ရောတွေတောင်းအောင်အောင်မပြောင်းဘူးဒါပေမဲ့တံပိုးတွေကွာသွားတယ်ဘာကြောင့်ကွာသွားတာလဲထဲတဲ့အရာတွေကွာသွားလို့အမိုက်တွေထဲရင်တော့အဲ့ဒီတောင်းထဲမှာအမိုက်တွေရှိမှာပဲမိုက်တောင်းဖြစ်မှာပဲအဲ့ဒါကြောင့်သကလုံးလေး3ခုကိုမှတ်ထားစေချင်ပါတယ်ထဲခြင်းရဲ့ရှိခြင်းရဲ့ဖြစ်ခြင်းအမိုက်တွေထဲရင်အမိုက်တွေပဲရှိပြီးအမိုက်တောင်းကြီးဖြစ်နေမှာပဲရွှေတွေထဲရင်ရွှေတွေရှိပြီးရွှေတောင်းကြီးဖြစ်မှာပဲဖြစ်ချင်းသည်ဘယ်ပေါ်မှာမူတည်လဲဆိုတော့ရှိချင်းပေါ်မှာမူတည်တယ်။ရှိသည်ဖြစ်သည်လို့ပြောတာပေါ့။တန်ချမ်းရဲ့တချင်းတော့မဟုတ်ပါဘူး။ဟုတ်ပြီနော်။အဲ့တော့ကိုဘာဖြစ်ချင်းတယ်လဲ။ခေါင်းဆောင်ဖြစ်ချင်းတယ်ဆိုရင်မရှိရမလဲ။ခေါင်းဆောင်မှုအည်သွေးတွေကိုမှရှိနေမှာခေါင်းဆောင်ဖြစ်မှာ။မရှိမဖြစ်ဆိုတဲ့ဇာတ်အတိုင်းပဲမရှိရင်တော့သင်ဖြစ်မှာမဟုတ်ဘူး။အဲ့တော့ကျွန်တော်ဖြစ်ချင်းတယ်ဖြစ်ချင်းရှိအောင်လုပ်။အကျွန်တော်ရှိချင်းတယ်ဘယ်လိုလုပ်မလဲ။ရှိချင်းရှိအောင်ထဲပေါ့။ဟုတ်ကဲ့ဉာဏ်ထဲရမှာ။လူရနေစဉ်မနဲ့တခါနေ့လေတခါညတခါဘိုက်သေးပဲထဲတာအစာရင်နဲ့ပဲထဲတာဖြစ်တယ်။အဲ့ဒါကိုထဲဖို့လိုရလေ။အောင်းနဲ့ကိုထဲဖို့လိုရတယ်။အုံနောက်အစာရင်နဲ့ပဲဖြည့်မနေပါနဲ့။မိမိအုံနောက်နဲ့နှလုံးသားထဲကိုလည်း energy စေဖြည့်ဖို့လိုအပ်ပါတယ်။ဒါပေမဲ့အများစုကတော့ခေါင်းနဲ့ကိုဖြည့်ပါတယ်။ဘာတွေဖြည့်လဲ။အမိုက်တွေပဲဖြည့်ပါ။အမိုက်တွေထဲတဲ့တောင်းဟာအမိုက်တောင်းဖြစ်ပါတယ်။အမိုက်တွေထဲတဲ့ခေါင်းဟာအမိုက်ခေါင်းဖြစ်ပါတယ်။အကောင်အမိုက်ကောင်းကြီးလားဆိုတော့စဉ်းစားကြည့်။အတွေးထဲမှာဘာတွေရှိနေတယ်လဲ။ကျိုးရှိတဲ့အရာတွေ။ကျိုးမရှိတဲ့ကျိုးရုပ်တဲ့ negative တွေများနေတာလား။ positive တွေများနေတာလား။အောင်မြင်ဖို့တွေးနေတာလား။စုံယုံနေကြပျက်စီးဖို့ပဲစဉ်းစားနေတာလား။ကိုကောင်းနဲ့ဘယ်တော့မှအမိုက်တွေမထဲဘူး။ဒါမင်းနော်။ကောင်းသောအရာတွေထဲရင်က
ကောင်းသောအရာတွေရှိနေပြီးတော့ကောင်းတဲ့သူဖြစ်မှာဖြစ်ပါ personal development မှာအဲ့ဒါအရေးကြီးပါနောက်တစ်ခုကကျတော့အောင်မြင်ဖို့အတွက် keys လေး၃ခုဖြစ်ပါတယ် personal development ဖြစ်အောင်ဘယ်လိုလုပ်ရမလဲတည့်အများကြီးမဟုတ်ပါဘူးအခြေခံ၃ချက်ပဲဖြစ်ပါတယ်ဒါကိုကျွန်တော်ကလာ၃လုံးလို့ကျွန်တော်ပြောပါတယ်ဒီဟာလဲကျွန်တော်အမြဲတမ်းပြောလေးရှိတယ်စာအုပ်တွေမှာလဲကျွန်တော်ရေးထားပြီးသားဖြစ်ပါတယ်ပထမလာဒီ landing လောက်ရမှာဖြစ်ပါတယ်ဝင်ပြိုးတိုးတက်ခြင်းနဲ့ဆိုရင် landing ကစရမှာပဲအင်းလေးလာမှုကစား landing လုံးမှာသင်ရ knowledge တဲ့သင်ရအတွေးတွေဘဝတုတ္တတွေအသိဉာဏ်တွေပြန်ပြိုးတိုးတက်လာမှာဖြစ်ပါတယ် knowledge တွေရှိလာမှာဖြစ်ပါတယ် landing ကြောင့် lifelong learning တသက်တာလုံးသင်ယူလေ့လာနေเนาะပြီးတော့ဘာလုပ်ရမလဲဒုတိယလအနေနဲ့သင်လေ့ကျင့်ရမှာဖြစ်တယ်လေ့ကျင့်မှာသင်ရ skills ကျွမ်းကျင်မှုတွေထပ်ထပ်လုပ်မှုတွေလေ့လာပြီးတိုင်းလေ့ကျင့်မှာပြီးရင်နောက်ဆုံးလက်တွေ့တကယ်လုပ်ပါအမှတ်တင်ဟာကိုတွေ့အတွေ့အကြုံတွေရရှိလာမှာဖြစ်တယ်။စာသိနဲ့မဟုတ်ဘူးလက်တွေ့အသိလက်တွေ့အသိဒီလုံးမရတာဖြစ်ပါတယ်။ရေကူးတဲ့အတတ်ပညာကိုကုန်းပေါ်မှာသင်လို့မရပါဘူး။ရေကူးတဲ့စာအုပ်ကြီးဘယ်လောက်ကြက်ထားကြက်ထား knowledge တွေဘယ်လောက်ရှိရှိရေထဲမဆင်းဘူးရင်ရေကူးတဲ့ skill ဆိုတော့သူရမှာမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်တို့ကလာ၃လုံးဒီအရေးကြီးပါ။လေ့လာပါလေ့ကျင့်ပါလက်တွေ့လုပ်ပါ။အဲ၃ခုဒီဇိုင်းမမတ်လုပ်ရင်သင်ဒီဘာတွေပြည့်လာမလဲ။knowledge ရဲ့ skill ရဲ့ experience ရရှိလာမှာဖြစ်ပါတယ်။ဒါလုံးဝမဲ့ action plan တွေဖြစ်ပါတယ်နော်။လူငယ်တွေအနေနဲ့သိယုံမဲ့မဟုတ်ပဲနဲ့တကယ်လိုက်လို့ဆီချင်ပါတယ်။အခုလူငယ်တွေကဘယ်လိုမျိုးတွေဖြစ်နေကြလဲဆိုရင်ဒီမှာပြထားတဲ့ပုံလေးအတိုင်းပဲ။လေကားတွေမရှိလို့အမြင့်မရောက်တာမင်းအပြစ်မဟုတ်ဘူး။လေကားတွေရှိရသားနဲ့အမြင့်မရောက်တာတော့မင်းအပြစ်ဖြစ်သွားပြီ။ဘေးကိရဲ့ဇကားလေးကိုခဏချီးပြီးတော့ပြောတာ။လေကားတွေအများကြီးပဲ။အဲ့မဲ့လေကားတွေဘလို့သုံးရမှန်းမသိဘူး။ဘောကမွေနဲ့လေကားနှစ်မျိုးရှိ။အခုသူကြုံနေတာမွေတွေမဟုတ်ဘူး။ဘာတွေကြုံနေတာလဲ။လေကားတွေကြုံနေတာ။လေကားတွေကြုံရင်သားနဲ့အထက်မရောက်တာတော့သူအသုံးမကျတာဖြစ်တယ်။ဟုတ်လားမဟုတ်ဘူးလား။ကိုယ်မှာရှိတဲ့လေကားတိုင်းကိုအသုံးချတတ်ဖို့လိုအပ်ပါတယ်။နော်အဲ့တော့အနန္တီတက်တဲ့ဆင်မနာတွေတက်တဲ့ဘွဲတွေဒီပလိုမာတွေအကုန်ယူတယ်ပြီးတော့ပုံထားတယ်ဘလို့လုံးဝမှမသိဘူး။အဲ့လိုမျိုးမဖြစ်စေနဲ့။သုံးချတတ်မှအသုံးချမှာဖြစ်ပါတယ်။အဲ့လိုအသုံးချမှာသင်ဟာအသုံးဝင်တဲ့လူဖြစ်လာမှာဖြစ်ပါတယ်။သင်အသုံးမချတတ်သေးသ၍အသုံးမကျတဲ့သူပဲဖြစ်နေမှာ။အသုံးလည်းမဝင်ဘူး။အာဒီနေ့ပြောသွားတာဆရာကြီးတယောက်ပြီးတယောက်ပြောသွားတာဘာမှလည်းအသုံးဝင်မအောင်ကွာ။ဘာလို့အသုံးဝင်လဲ။ तू အသုံးမချတတ်လို့အသုံးဝင်တာ။အသုံးချတတ်တဲ့သူအတွက်စကလုံးတစ်ခုကလည်း तू ဘောမှာအသုံးချလိုက်ရင်အသုံးဝင်သွားတယ်။အသုံးဝင်တဲ့လူသားတယောက်ဖြစ်လာမှာသင်ဟာဘဝမှာတန်ဖိုးရှိတဲ့လူသားတယောက်ဖြစ်မယ်။အဲကြောင့်တန်ဖိုးရှိတဲ့ဘဝတစ်ခုကိုပိုင်ဆိုင်ခြင်းနဲ့ဆိုရင်အသုံးဝင်ဖို့လိုအပ်တယ်။အသုံးဝင်ခြင်းအသုံးချအောင်မှန်ကန်စွာအသုံးချပါ။အချိန်တွေရှိတဲ့အသုံးချပါ၊ငွေတွေရှိတဲ့အသုံးချပါ၊ခွန်အားတွေရှိတဲ့မှန်ကန်စွာအသုံးချပါ။အသုံးချမှုမလွဲပါနဲ့။ဟုတ်ပြီနော်။အသုံးလုံးပေါ့။ပြရဘာသုံးလုံးလဲ။လာသုံးလုံးပေါ့။အောင်းလိုက်ရင်တော့လာအလိုတော့မပြောပါနဲ့။တန်ဖိုးရှိတဲ့လူတယောက်ဖြစ်လာစီမှာဖြစ်ပါတယ်။အဲ့လိုမျိုးပြောရင်းနဲ့မိကုန်းချုပ်ချင်ပါတယ်နော်။ကျွန်တော်ကတော့ဟုတ်ကဲ့ပါစာအုပ်လေးတွေလည်းအားပေးပါလို့နော်ဒီပွဲမှာရောင်းရတဲ့စာအုပ်တွေကိုလည်းကျွန်တော်တို့ဒီအသင်းကြီးအတွက်ရာခိုင်နှုန်းအတိုင်းအတာတစ်ခုအနေနဲ့ကျွန်တော်တို့လူတန်းမှာဖြစ်ပါတယ်နော်ဒါကတော့လက်ရှိမှာကျွန်တော်ရေးသားထားတဲ့စာအုပ်လေး၃ခုဖြစ်ပါတယ်ငွေကြီးဘဝအောင်မြင်မှုနဲ့အောင်မြင်ပဲ့တင်တန်ဆိုတဲ့နောက်ဆုံးစာအုပ်လေးဖြစ်ပါတယ်နောက်ပြီးတော့ကျွန်တော် leadership ကို online အနေနဲ့365တစ်နှစ်တာပတ်လုံး leadership training ကို online ပေါ်မှာပို့ချနေတာဖြစ်ပါတယ် future wave တင်နန်းမှာလည်းတင်နန်းနေ seminar တွေကိုအများအားလုပ်နေပါတယ်အဓိကဒီ company တွေကိုဝန်ဆောင်မှု training ဝန်ဆောင်မှုတွေပေးခြင်းဖြစ်ပါတယ်လက်ရှိဒီ company 80ကျော်ကိုဖွဲ့စည်းတွေအကုန်လုံးပေါ့နော်အားလုံး80ကျော်လောက်ကို training တွေပို့ချနေစေဖြစ်ပါတယ်ဒါတော့ကျွန်တော်ရဲ့ Facebook page လေးဖြစ်ပါတယ်ဒီ page မှာလည်း video တွေ sound bar တွေတင်ပေးလျက်ရှိပါတယ် YouTube တွေ Instagram တွေမှာလည်းဆက်သွယ်ကြည့်ရှုလို့ရပါတယ်အဲ့တော့အားလုံးပဲဒီနေ့ရောက်ရှိလာတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အောင်မြင်တဲ့လူပေဖြစ်ကြပါစေအနာဂတ်ရဲ့ခေါင်းဆောင်ကောင်းတွေဖြစ်နိုင်ကြပါစေလို့ပြောရင်းနဲ့ညီကုန်းချုပ်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ်ဟောပြောပေးသွားတယ်ဆရာဖူးကျော်စင်ကိုကျေးဇူးတင်ပါတယ်ဆရာဖူးကျော်စင်ကိုဂုဏ်ပြုမှတ်တမ်းလွှာပေးရခြင်းမြင်ပြဖို့အတွက်ဆရာကြီးဦးကျော်လိုင်းအားလင်းစားစွာဖြင့်ဖိတ်ခေါ်အပ်ပါရရှင်
subscribe မလုပ်ရသေးရင် TKD Talk Channel ကို subscribe လုပ်ထားပေးပါအောင်နော်။